ားလုံးအတွက်ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဝစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ပရိသတ်များရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Building ရွာကဲရီယာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်မှာဆိုလို့ရှိရင်တော့လူငယ်တွေအတွက်ကဲရီယာတည်ဆောက်ဖို့လိုအပ်ပြီလားဆိုတာနဲ့ပတ်သက်ပြီးတော့ PTTEP ရဲ့ Head of HR ဖြစ်သူမတ်ရွှေကြီးဝင်းလက်နဲ့ဆက်သွယ်မေးမြန်းပြီးတော့တင်ဆက်ပေးသွားမှာပါ။အမကြီးမင်္ဂလာပါရှင်။မင်္ဂလာပါဆက်။ဟုတ်ကဲ့ပါမ။ပထမဆုံးအနေနဲ့ဒါအလုံးနဲ့ကဲရီယာတူမတူဆိုတာလေးကိုပရိသတ်တွေကိုအရင်ဆုံးပြောပြပေးပါအောင်ရှင့်။မတို့အလုံးနဲ့ကဲရီယာနဲ့မတူဘောနော်။ပုံမှန်အဖြစ်အလုပ်ဆိုလို့ရှိရင်ဒါ job လို့မှာပြောကြတယ် career ကတော့ career ပေါ့နော်ဆိုတော့ job ဆိုတဲ့သဘောတရားအလုပ်ဆိုတဲ့သဘောတရားအမတို့ဒီကာလတစ်ခုရောက်လာပြီးအလုပ်လုပ်တဲ့အရွယ်တစ်ခုရောက်လာပြီးအလုပ်လုပ်ဖို့အတွက်ကိုဟာအစဉ်သင့်ဖြစ်ပြီးဆိုတဲ့အခါကျလို့ရှိရင်အမတို့အလုပ်ရှာကြတယ်ဝင်ငွေတစ်ခုရမယ်အလုပ်ကိုရှာကြတယ်ဆိုတော့အလုပ်လို့ပြောလိုက်ပြီးဆိုလို့ရှိရင်အမတို့ဟာကိုစိတ်ဝင်စားတဲ့အလုပ်ဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးနောက်တစ်ခါကိုသင်ယူလေ့လာထားတဲ့ဘာသာရဲ့နဲ့တိုက်ရိုက်သက်ဆိုင်တာဟုတ်ချင်လဲဟုတ်မယ်တိုက်ရိုက်မသက်ဆိုင်တာလည်းဖြစ်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အလုပ်ရှာပြီးဟိဆိုလို့ရှိရင်လူတွေကပထမဦးဆုံး entry level ဖြစ်တဲ့အတွက်ကြောင့်ကိုယ်မှာရှိတဲ့ knowledge တွေ skills တွေ background နဲ့ကွက်တိတိုက်တဲ့အလုပ်ကိုရအောင်ရမယ်မရရင်လည်းမရဘူးအဲ့ဒီအပြင်ကိုလူတရားစိတ်ဝင်စားမှုပေါ့နော် passion to love သူချစ်တဲ့အလုပ်သူစိတ်ဝင်စားတဲ့အလုပ်ဟုတ်ချင်မှလည်းဟုတ်မယ်မဟုတ်ချင်လည်းမဟုတ်ဘူးဒါကအလုပ်ပေါ့ career လို့ပြောလိုက်လို့ရှိရင်ကြတော့အမတို့ကဒီအလုပ်လုပ်နေတာအပြင်ကိုလူတရားရဲ့ဒီအသက်မွေးဝမ်းကြောင်းရေးရှိအသက်မွေးဝမ်းကြောင်း long term ဖြစ်သွားတာပေါ့နော် job ကတော့ short term အတွက် career လို့ပြောမယ်ဆိုလို့ရှိရင်သူဟာဘယ်ဘာသာရဲ့နဲ့ဘယ်အသက်မွေးဝမ်းကြောင်းကိုသူတသက်လုံးတိဆောက်သွားမှလဲအဲ့ဒီဟာကိုတချို့ကမကွဲပြားကြအောင် career ဆိုတာအမတို့ကရေးရှိအသက်မွေးဝမ်းကြောင်းပေါ့ဆိုတော့ဒီလူတယောက်ဟာ sales ဖြစ်ရင်ဖြစ်မယ် marketing ဖြစ်ရင်ဖြစ်မယ် finance ဖြစ်ရင်ဖြစ်မယ် HR ဖြစ်ရင်ဖြစ်မယ်အဲ့တော့အဲ့ဒီ specific သူရွေးချယ်ထားတဲ့ field သူ့မှာရှိတဲ့ knowledge skills တွေတကယ်ကိုက်တဲ့ fields ကိုသူကတစင်ပြီးတစင်အဲ့ဒီ field ထဲမှာသူတက်သွားတာဆိုတော့ဆဝင်ဝင်ချင်းဒီနေရာကိုရတယ်လေရမယ်မရတယ်လေမရတကယ်လို့ရခဲ့တယ်ဆိုလို့ရှိရင်လေအဲ့ဒီfield ထဲမှာပဲသူဟာရာထူးတွေတစ်ဆင့်ချင်းတက်သွားမယ်သူကအောင်မြင်မှုတွေဆက်သွားမယ်သူ့ရဲ့ career ကိုသူကဒီ field ထဲမှာထိတ်ဆုံးရောက်တဲ့အထိသူတည်ဆောက်သွားမယ် job ကကြတော့လုပ်ပဲမတော့ဝင်ငွေရဖို့အတွက်ကိုအလုပ်တစ်ခုကိုလုပ်နေကြတယ်ဒီအလုပ်ဟာခုနကပြောသလိုပဲ long term အသက်မွေးစင်မှလည်းမွေးမယ်နောက်တစ်ခုကိုပြောင်းတင်လည်းပြောင်းမယ်ခုနကလိုမျိုး career တည်ဆောက်ချင်တယ်ဆိုရယ် passion နဲ့နောက်တစ်ခါသူ့ရဲ့အခြေအနေပေးတာပေါ့နော် condition တစ်ခုကခုန job မှာပဲအခြေအနေပေးလို့သူကဒီ job ကိုစိုက်သွားတယ်ချစ်သွားတယ်သူဒီဟာကိုပဲဒီမှာပဲအောင်မြင်အောင်လုပ်သွားမယ်ဆိုပြီးတော့ career တစ်ခုလည်းတိဆောက်ချစ်တယ်လည်းဖြစ်သွားနိုင်တယ်ဒါပေမဲ့ job နဲ့ career နဲ့တော့မတူဘူး job ဆိုတာဟာအားလုံးအလုပ်တစ်ခုလုပ်ကြတယ်ဝင်ငွေရတဲ့အလုပ်တစ်ခုလုပ်ကြတယ်ကိုယ့်ရဲ့နေတူကမမတို့ပုံမှန်ကြောင်းရတော့ခမေဟိုးပေါ့နော်ကိုယ့်ခမေဟိုး job ကိုအလုပ်တစ်ခုလုပ်ကြတယ် career ဆိုတဲ့သက်သက်လုံးကိုဟာဘလို့ပုံစံမျိုးနဲ့ကိုရဲ့အသက်မွေးဝမ်းကြောင်းမှုကိုတိဆောက်သွားစင်တာလေကိုဟာရှေးရှေးမှာဘလို့professional တယောက်ဖြစ်ချင်တာလေဘလို့ပုံစံမျိုးနဲ့ရည်တည်ချင်တာလေဆိုတာမျိုးနဲ့တိဆောက်သွားတာကို career လို့ခေါ်ပါတယ်နော်လေဟုတ်ကဲ့ပါရှင်အဲ့တော့ဒါအလုံးနဲ့ career နဲ့ကွဲပြားမှုတော့ရှင်းသွားပြီပေါ့နော်ဒီတော့မှဒါအလုံးဝင်နေမှာပဲ career တစ်ခုကိုတိဆောက်အောင်လားဒါမှမဟုတ်ဒါ career တိဆောက်ပြီးတော့မှပဲဒီလုပ်ငန်းဝင်နေဝင်ရမလားဒါလေးလည်းပြောပြပေးပါအောင်ရှင်ဟုတ်ပုံမှန်အရညာလေးအလုပ်တစ်ခုကိုအရင်ရအောင်ယူကြပါเนาะဒါပေမဲ့ခုနကအမှပြောသလိုပဲဒီလုပ်ဟာကိုက career တစ်ခါလေးတည်ဆောက်ဖို့အတွက်ကို career ကိုချစ်တဲ့ career တစ်ခုတည်ဆောက်ဖို့အတွက်ကိုဒီအလုပ်တစ်ခုရအောင်ရှာရမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်အလုပ်တစ်ခုရအောင်အတွက်ပဲရတဲ့အလုပ်ကိုအရင်လုပ်လိုက်တာမျိုးလည်းဖြစ်နိုင်တာ။ဆိုတဲ့အခါကျတော့အလုပ်တစ်ခုကတော့မှရင်စလုပ်ရမှာပဲဒါပေမဲ့ခုနကပြောသလို career တစ်ခုကိုဒီဟာနဲ့ပဲတိဆောက်စင်ပါတယ်ဆိုလို့ရှင်တော့ကိုယ့်ဘက်ကရေသွေးတွေအရေးချင်းတွေအကုန်လုံးပြည့်အောင်ဖြည့်ရမှာပေါ့
နော်ကိုမှရှိနေတဲ့ပညာရည်ချင်းတော်၎င်းဒါမှမဟုတ်တခြားဘဟုတုတ knowledge တွေနောက်ကတခြား soft skills တွေ hard skills တွေဒါတွေကိုတိဆောက်လို့ရှိရင်တော့အမတို့က long term career နဲ့သွားတင်တဲ့ဒီ fields အတွက်ကိုအစတည်းက prepare လုပ်ပြီးတော့မှလဲစလို့ရတယ်ဆိုတော့အဲ့ဒီမှာလူနှစ်မျိုးနှစ်စားကွဲသွားလိမ့်မယ်တချို့ကတော့သူတိဆောက်ချင်တဲ့ career အတွက်ကိုအကုန်လုံးtheoretically perfect ဖြစ်အောင်လုပ်တယ်ပေါ့ theoretically perfect ဖြစ်အောင်ဆိုတာကသင်တန်းနေတက်မယ်ဘယ်အောင်ယူမယ်ဒီဘာသာရဲ့နဲ့သူဟာအသက်မွေးဝမ်းကြောင်းပြုတင်နေ career တစ်ခုတည်ဆောက်ချင်တဲ့အတွက်ကြောင့်သူစိတ်ဝင်စားတဲ့သူလှုပ်ချင်တဲ့ဘာသာရဲ့ကိုသူကအရင်ဆုံးစာတွေးလေ့လာတယ်ဒီစာတွေးတွေနဲ့ပြည့်စုံသွားတဲ့အခါကျတော့မှသူကသူ့မှာရှိနေတဲ့ဒီစာတွေးကနေရတဲ့ knowledge တွေနောက်တစ်ခါသူ့ကိုသူလုံနိုင်မှုသူ့မှာ confidence ရှိလာတဲ့အခါမှာသူဟာသူတည်ဆောက်ချင်တဲ့ career နဲ့တိုက်ရိုက်directly related လို့မှာပြောပါတော့။တိုက်ရိုက်သက်ဆိုင်တဲ့အလုပ်တစ်ခုသူတစ်ခါတန်းဝင်တော့ဝင်မယ်ဒီလိုလူမျိုးရှိမယ်။တချို့လူတွေကြတော့အဲ့ဒီလူမျိုးမဟုတ်ဘူး။သူကဘွဲတစ်ခုရလာပြီ။basic requirement လေးသူတက်ထားမယ်။ for example english ပေါ့နော်။ english communication သူရအောင်လုပ်ထားမယ်။တစ်ခါ computer knowledge skills တွေသူရအောင် computer သင်တန်းတွေတက်ထားမယ်။ okay.English ရပြီ computer ရပြီသူဘွဲတစ်ခုရပြီအဲ့ဒီအချိန်မှာသူအလုပ်တစ်ခုရှိပြီးတော့အဲ့ဒီကုနာက basic တင်နေတဲ့ရနိုင်တဲ့အလုပ်တစ်ခုသူဝင်လို့ကောင်းလဲလုပ်နေလိမ့်မယ်ဆိုတော့သူ့မှာအခြေခံ entry level တစ်ခုအတွက်လုံလောက်တဲ့ရေချင်းလေးတစ်ခုနဲ့သူဟာခုကိုရှာလိုက်မယ်ရှာလိုက်ခါမှာအမရှေ့ကပြောသွားတယ်လို့ပဲသူတကယ်စိတ်ဝင်စားတဲ့အလုပ်ဖြစ်ချင်မှလည်းဖြစ်မယ်မဖြစ်ချင်လည်းမဖြစ်ဘူးဆိုတော့တချို့ကကြတော့အဲ့ဒီလိုမျိုးအလုပ်တစ်ခုရအောင်ရင်လုပ်တယ်ပြီးတော့မှအဲ့ဒီအလုပ်ထဲကနေမှတဆင့်သူဟာကုနာကသူ့ကိုယ်သူရင်းမှန်းထားတဲ့အလုပ်ကိုရအောင်သူပြောင်းရွှေ့နေနေမယ်နော်ဒါတခါတလေကလည်းဘာဖြစ်တယ်လဲဆိုတော့ကလေးတွေပေါ့ဆိုတော့အမတို့ entry level ပေါ့ကလေးလို့ပြောတဲ့အခါမှာ entry level တွေကတော့လုပ်ထားမှမလုပ်ရတဲ့အခါမှာကုနာကပြောတဲ့ basic ကလေးတွေကိုရအောင်ထားပြီးလို့ရှိရင်ဒီ basic နဲ့ kait တဲ့အလုပ်တစ်ခုဝင်လုပ်လိုက်ကြတာမျိုးတွေများရပေါ့အထူးသဖြင့်အမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်များသောအားဖြင့် job တစ်ခုကိုအရင်ရအောင်ရှာလိုက်ရတာမျိုးပို့ပြီးတော့များတယ်ဖြစ်လို့လဲဆိုတော့အချိန်နေရဟာအမတို့ကတခြားနိုင်ငံတခြားမှာလို့ငငယ်ကလေးတွေကအမတို့ကကြောင်းနေမှာဒီလိုမျိုးတစ်ချိန်အသက်မွေးဝမ်းကြောင်းလှုပ်လို့ရမယ်ဆိုတာမျိုးနဲ့စပြီးတော့တက်ခွင့်ရှိတဲ့အကြောင်းမျိုးတွေနဲတယ်ဆိုတော့အမတို့ကဘာလဲဆိုတော့ပုံမှန်အားဖြင့်အများစုမြန်မာနိုင်ငံကကလေးများစုသည်ကျန်တက်ကြမယ်ဆိုတာအကြောင်းဖြစ်ရင်ပြင်မယ်အပြင်ကအခုဆိုရင် international school တွေဖြစ်ရင်ပြင်မယ်ပေါ့နော်တက်ကြတယ်တက်ကြပြီးသွားတဲ့အခါမှာသူတို့ကတက်တူတက်တဲ့ level ရလာလို့ရှိရင်တက်တူတက်ကြမယ်အဲ့ဒီတက်တူတက်ဖို့အတွက်ကြတော့မှလာသူကအမှတ်ကောင်းအောင်လုပ်ပြီးတော့သူတို့လိုချင်တဲ့ major ကိုရအောင်လုပ်ကြမယ်အဲ့ဒီ major တစ်ခုရလာပြီဆိုလို့ရှိရင်အဲ့ဒီ major နဲ့အလုပ်လျှောက်ကောင်းရှောက်မယ်ဆိုတော့ဒီ major ဆိုတဲ့နေရာမှာမနိုင်ငံတကာမှာကြတော့ဟိုးငယ်ငယ်လေးတွေကဥပမာဆိုကြပါဦး Russian director ဖြစ်ချင်တဲ့ကလေးဆိုပါတော့ဆိုရင်ငယ်သူအနုပညာကျောင်းဆိုတာမျိုးကိုတက်ခဲ့လိမ့်မယ်ဆိုတော့ငယ်ငယ်လေးကတော့ဒီနုပညာကျောင်းဆိုတာကိုတက်ခဲ့ပြီးလို့ရှိရင်သူကဒိုက်ရှစ်ဒိုက်ရိုက်သူဒီမှာထိုက်တန်နဲ့အဆင့်တစ်ခုကိုသူအောင်မြင်ပြီးဆိုလို့ရှိရင်နုပညာလောကတွေကိုသူကခြေတုံပြည့်ဝနေမှာဆိုတော့သူဖတ်တာသူရှာကြမလို့ပဲနဲ့ကျောင်းကချိတ်ဆက်ပေးထားတယ်လေရှိကောင်းရှိနေအဲ့တော့နိုင်ငံအခြေအနေနဲ့လည်းကွာတာပေါ့နော်ဆိုတော့ generally အမတို့ကမြန်မာနိုင်ငံကိုပဲဥတည်ပြီးပြောမယ်ဆိုလို့ရှိရင်တော့အများစုကအမမြင်သလားရှားသလားသိသလားအများစုကတော့ job တစ်ခုကိုအရင်ရအောင်လုပ်လိုက်ကြတယ်။အဲ့ဒီထဲကနေမှ career ကို build တာတော့များတယ်။သို့တော်လည်းဒီဘက်ခေတ်မှာအမတို့သင်တန်းတွေများလာတယ်။အမတို့ခေတ်ကနေရှင်ရင်ပေါ့နော်။ကိုရွေးချယ်ခြင်းနဲ့ဘာသာရဲ့အတွက်ကိုတည်ဆောက်ခြင်းနဲ့ career အတွက်ကိုသင်တန်းကျောင်းတွေမှာဘာသာရဲ့တွေမျိုးစုံဖွင့်လာကြတယ်။အဲ့ဒီခါကျတော့အဲ့ဒါလေးကိုကိုက set up အောင်ပြီးရင်တန်းပြီးတော့ဖြစ်သေးအဝေးတွင်ယူလိုက်ရင်ယူလိုက်မယ်။ set up အောင်ပြီးတော့တန်းမိသားတွေတက်ရင်တက်မယ်။ဒါမှမဟုတ်လို့ရှိရင်လည်းအမတို့ဒီ private university လေးတွေရှိတယ် private school တွေရှိတယ်အဲအဲ့ဒီမှာအဲ့ဓာမျိုးတွေကိုတက်ရင်လည်းတက်မယ်ဆိုတော့ဒီဘက်ခေတ်မှာတော့ပို့ပြီးတော့အလားအလာကောင်းလာတဲ့အတွက်ကြောင့်ဘာလို့များလဲဆိုတော့ခုန career တစ်ခုအတွက်ဥတည်ပြီးတော့ကိုယ့်ကိုယ်ကို prepare လုပ်ပြီးတော့မှ career တည်ဆောက်နိုင်မယ်အလုပ်ကိုတောင်းဝင်တဲ့ဓာမျိုးတွေလည်းအမတို့တွေ့လာပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့အမအနေနဲ့ရောဒီအလုံးနဲ့ career ကိုဘယ်လိုမျိုးရွေးချယ်ပြီးတော့တည်ဆောက်ခဲ့လဲဒီဘိုင်းလို့လဲပြည်သက်တွေဝင်မြပေးပါအောင်ရှင်ဟုတ်အမအကြောင်းကတော့အမအင်တာဗျူးတော်ရများမှလည်းဖြေပြပါရဲ့အမက job ကိုအရင်ရအောင်ယူခဲ့တာပေါ့နော်ဆိုတော့အဲ့လို job ကိုအရင်ရအောင်ယူခဲ့ရဆိုတဲ့နေရာမှာလည်းအမတုံးကအလုပ်ကိုလုပ်မယ်လုပ်ချင်တယ်လှူရှာတယ်ဆိုတာမျိုး intention တစ်ခုနဲ့ရှာခဲ့တာမျိုးမဟုတ်ဘူးဘယ်လိုလဲဆိုတော့အချမ်းချင်းလေးပြန်ပြောပြမယ်ဆိုလို့ရှိရင်အမစမ်းဆောင်မွေးဖြေပြီးကြတာ
Sen samoy mas ma pi ye so ma sen samoy phi pi kha sa ma ama di se myo ta chin ne yin twa le de kha ma a ri ya ni pyo ama ye cousin ni ne tu tngae chin ni ti ya ni pyo ama ga di a lot ta khu paw no part time a lot ta khu shi de so ye information le lo ama ya de အဲ့ဒီအချိန်မှာအမကဒီနွေရာသီတောင်ပည့်ရက်ကိုအောင်တင်းလည်းမထွက်ခင်တောင်လည်းမတက်ရတကယ်နွေရာသီတောင်ပည့်ရက်ကိုတစ်ခုခုတနန်းနေတက်မယ်ဒါမှမဟုတ်ဆင်းဘာလို့ရမလဲစဉ်းစားနေတဲ့အချိန်မှာအမကဇင်ရဲ့တငယ်ချင်းကနေပြီးတော့သူကတော့မိငယ်လို့ခေါ်ပါဘောနော်အမိငယ်မိငယ်ကအင်္ဂလိပ်ကောင်းတယ်ဒီမှာအလောက်တစ်ခုခေါ်နေတာရှိရဲ့အမကအာတက်တော့မှာ तू อ่ะ तू อ่ะစေးဆောင်တက်တော့မှာမဟုတ်လို့ तू อ่ะလည်းအရင်တော့အဲ့ဒီမှာအလောက်ကိုအဲ့ဒီမှာခဏ part time လုပ်ခုရဲ့ပေါ့နော်သေးဆုံးတက်တော့မှာမဟုတ်လို့အမကလည်းမလို့ဖြစ်တော့ဘူးအမကိုပြန်ဆက်သွယ်တယ်ဆိုတော့ information လေးပေးလာတဲ့ခါကျတော့အမကအဲ့ဒီနေပြီးတော့ commercial officer ရဲ့နာမည်ပေါ့နော်အဲ့ရ anchor ရဲ့နာမည်နဲ့ဖုန်းနံပါတ်နဲ့ရတယ်ရတဲ့ခါကျတော့အမကဆက်ကြည့်လိုက်တာအပတ်တိုင်းမလို့မစိုးဘူးပေါ့နော်သုံးလလို့ရှင်လည်းလုပ်ကြည့်မယ်ပေါ့ဆိုပြီးတော့အလုပ်ကြောင်းလည်းမှတိစားပါမသိသေးဘူးအဲ့နဲ့ဆက်လက်ဆက်လိုက်တော့အဲ့ရ anchor ကနေပြီးတော့ interview လာဖြည့်ကြည့်လိုက်တနည်းဟိုဆက်တော့ပိတ်သွားပြီဒါပေမဲ့ walk in မဲ့လာကြည့်လိုက် CV လေးယူလာခဲ့ဆိုတော့ CV တော့မှအမရဲ့ကျုံကအမမရဲ့ငွေချင်းကနေပြီးတော့ CV လေး prepare လုပ်ပေးပြီးအဲ့ CV လေးကိုကိုင်းမိအမကတွားတာအမအဖင်နဲ့တွားတော့ဟိုရောက်တော့မှအမတိလာတာဒီဒါကိုရီးယားတန်ယုံရဲ့စီးပွားရေးဌာနပေါ့နော် commercial section ဆိုတာသိရဲ့ဒီပြီးဟိုရောက်တော့မှ interview ဖြေရဲ့ဖြေတော့ရတယ်ပေါ့ရတော့အမကတော့လည်းမျိုးjob ဆိုတာနဲ့စခဲ့တယ် job ဆိုတာနဲ့စခဲ့ကြည့်တဲ့အပြင်မှာကိုအမကအဲ့ဒီတုန်းကအလုပ်တစ်ခုကိုအသေးတန်လိုက်ချတဲ့ပုံစံမျိုးလည်းမဟုတ်ဘူးတကယ်ကိုစမ်းသပ်မွဲဖြေပြီးကတော့အောင်းအောင်းအောင်းလေးအမဆိုအဲ့မှာတော့ဖြေလိုက်တဲ့အခါမှာဘယ်လိုလဲဆိုတော့အမဘာဖြစ်လို့ဒီလုပ်ကိုရတယ်လဲဆိုတော့နံပါတ်1တစ်ချက်ကတော့အမအတွက်တယ်ပေါ့နော်သူရဲ့အမြင်မှာအမအတွက်တယ်နံပါတ်2တစ်ချက်ကတော့အမရဲ့ English ပေါ့စမ်းဆောင်မွေးဖြေပြီးကသားဆိုပေမဲ့အမကအမဖြေရဲ့ကျေးဇူးကြောင့်အမရဲ့ English လေးကကောင်းတယ်အမက English ကိုလည်းစိတ်ဝင်စားတဲ့အတွက်ကြောင့်တောင်းမှဆိုရင်လည်းဒီ grammar ဘာညာကိုအမတိတိကျကျပမိုင်နေနိုင်လေးလုပ်ကတ်တဲ့အစ်စ်ကြီးရဲ့အမဖြေစီရနေလေဒီ speaking နဲ့ပတ်သက်ပြီးတော့အမကneat တူပါပေါ့နော်မဖေးစီကလည်းမလန်းလောက်ထားတယ်အဲ့ဒီအတွက်ကြောင့်မရဲ့ English ရဲ့နောက်တစ်ခါသူတို့တွက်လက်တယ်လို့မြင်တဲ့အတွက်ကြောင့်သွားဟောပေါ့လုတ်တင်ပေါ့လုတ်တင်အတွင်းရေးမှုဆိုပြီးခံလိုက်တယ်ဆိုတော့အမကတော့အဲ့ဒီလိုစခဲ့တယ်ဆိုတော့ကိုရီးယားတန်ယုံ commercial session မှာအသက်18နှစ်အဲ့18နှစ်တောင်ကြည့်သေးပေါ့နော်အသက်18နှစ်ပြည့်နှစ်လအလုံးမှာအမကအလုပ်ကိုစခဲ့တယ်မတ်မှာ summer ပြီးရဲ့ April မှာမှစလုပ်ဝင်လုပ်တယ်အဲ့တော့အမက job ဆိုတာနဲ့စခဲ့တယ်ဆိုတော့လောက်ရပြီးသွားတဲ့အချိန်မှာအမက career တစ်ခုကိုတည်ဆောက်ဖို့အတွက်ကိုအမကလုပ်ယူခဲ့ရတာပေါ့နော်ဆိုတော့အမအတွက်ဒီတန်းဆိုလို့ရှိရင်အမ career နဲ့မစဘူး job နဲ့စခဲ့ career ကိုအမဘယ်လိုတည်ဆောက်ယူတယ်လဲပထမတော့ဘာတိမှာလဲနော်ဟိုအမဒီတိုင်းပဲလုံဝင်လုံနေပြီးတော့အဲကျောင်းနေဖွင့်ရင်တောင်းတတ်တယ်ပေါ့အဲ့လိုစဉ်းစားနေရနေတော့အမအလုံးလုံးနေရတာကိုပျော်လာတယ်နောက်တစ်ခုကဒီမှာလေပုံမှန်လေးလေးကြောက်ရင်အမတို့မိသားစုကတအားကြီးပြည့်စုံတဲ့မိသားစုမဟုတ်ဘူးဆိုတော့အမကဒီဝင်ငွေလေးရပြီးတဲ့အခါမှာဟိုကုမိဘကိုပေါ့နော်ပြန်ကြော့နိုင်တယ်အဲလာကုန်တိုင်းမှာပြန်ကြော့နိုင်တယ်ကိုလိုချင်တာလေးတွေလည်းဝယ်နိုင်တယ်ဆိုရဲခါတော့အဲ့မှာကျော်သွားတယ်ကျော်သွားတဲ့အခါအောင်ကြီးထွက်တဲ့အချိန်လေးကြာလေကြာတော့အမကဆန်းအောင်တော့အမအမှတ်ပေါင်း460နဲ့အဲ့ဒီခစ်က RID ဝင်နေပေါ့နော် RID ဝင်နေသမုလမှုတက်ကြတော့အမတက်လို့ရတယ်ဒါပေမဲ့ဘာလဲဆိုတော့အမအလုံးထက်မှကျော်သွားတဲ့အခါကျတော့အိမ်နဲ့အတိုက်ခံလုပ်ပြီးတော့အမကဘာလုပ်လိုက်လဲဆိုတော့ဝေးနေလိုက်တယ်ဝေးနေလိုက်ပြီးတော့အမလှုပ်ဆက်လှုပ်ခဲ့ပေါ့နော်အလှုပ်ဆက်လှုပ်ခဲ့ပြီးတော့ဒီအဲ့ဒီအချိန်မှာလည်း job ပဲရှိသေးတယ်ဒါပေမဲ့အလှုပ်ခွင်နဲ့တော့အမရောက်သွားပြီးအလှုပ်ပဲဆက်လှုပ်တော့မယ်ဆိုတော့အမအဝေးတင်ကို physics ယူချလိုက်တယ်အဲ့ဒီအချိန်မှာ physics ပဲအမှတ်အများဆုံးရှိရအဲ့ဒီအချိန်တော့လည်းအမ science လို့ science ဆိုတော့အဲ့တော့ physics အဝေးတင်နဲ့အမလှုပ်လှုပ်တယ်ပေါ့နော်ဆိုတော့အဲ့ဒီလိုအလုံးလုံးနေနေမှာအမက career တိဆောက်ဖို့ဖြစ်လာတဲ့အကြောင်းလေးအမကျပြမှာပေါ့နော် career တိဆောက်ဖို့ဖြစ်လာတဲ့ခါကျတော့ဘာလဲဆိုတော့အမကအဲ့ဒီကိုရီးယားတန်ယုံစီးပွားရေးကားကနေပြီးတော့အမကအခုစုလီရှန်ဂရီလာအရင်တော့ကတော့မှ trader hotel လို့ခေါ်တယ်အဲ့တော့အဲ့ဒီ trader hotel ရန်ကုန်ပေါ့နော် ten ဆိုတော့တူကဆိုရင် THYN ten လို့ခေါ်တယ်သူကလူတွေစခေါ်တယ် hotel မပြီးသေးဘူးဒါပေမဲ့ pre opening office ပေါ့နော် pre opening office ဘဟုစီမှာလူတွေစခေါ်တယ်ဆိုတော့အမကြားတဲ့ခါကျတော့အမကအဲ့ဒီအချိန်မှာဘာဖြစ်လို့ကြရစာကျဲအဆင့်ကြီးကိုမမရောက်သေးဘူး။မစဉ်းစားရပါဘူး။တန်ယုံငါကငငယ်လေးရှိသေးတယ်။ညီမလေးရဲ့အမပပတ်လည်းမအကုန်လုံးလူကြီးတွေကြီးလဲ။တန်ယုံရဲ့သဘောတရားအရပေါ့နော်။အဲ့ဒီအချိန်တော့တန်ယုံလူငယ်တွေမရှိဘူး။ကိုကတကယ်ကိုအငယ်ဆုံးနဲ့အကျန်း gap กว่าတယ်။ဆိုတော့ကတော့ဟိုလူကနည်းနည်းလေး boring ဖြစ်တယ်လို့ခံစားရတာပေါ့နော်။ဒါကြောင့်စီးပွားရေးဌာနဆိုတော့အရန်လှုပ်ရှုပ်တာတော့
အဲ့တော့လောက်ရှာမယ်ဆိုတဲ့အချိန်မှာအဲအဲ့ trader ဆိုတာခေါ်တယ်ဆိုတော့ holder ဆိုဝင်ကအများကြီးခေါ်မှာတော့6လောက်ကျော်ခေါ်မယ်လို့ကြားတဲ့ခါကျတော့ okay မာ secretary သွားရှာမယ်ပေါ့ဒီမှာကလည်းအမားကအာပတ်မင်းနဲ့တော့ဖြစ်သွားပြီအဲအလုပ်တရားနေပြီးတော့ပေါ့နော်ဟိုလောက်လောက်တိုင်း3နှစ်လောက်ရှိလာတော့အမားကပတ်မင်းနဲ့လည်းဖြစ်သွားပြီဆိုတော့ secretary လုပ်နေပြီပေါ့ permanent secretary လုပ်နေပြီပြီးတော့ကျောင်းတစ်ဖက်တက်နေပြီအဲ့ဒီအချိန်မှာအမား trader ဆိုတာမှာအလုပ်သွားရှာတယ်သွားရှာတဲ့အခါကျတော့အမားရှာတော့ secretary ပဲရှာတာsecretary ရှောက်ပြီးတဲ့အခါကျတော့အမကဘဲကိုရောက်သွားလဲဆိုတော့အာ human resources ရဲ့ secretary ဖြစ်သွားတယ် human resources director ရဲ့အမ executive secretary ဖြစ်သွားတယ်ဆိုတော့အမရဲ့ hr human resources career အဲ့ဒီမှာစတာပေါ့စတော့အဲ့ဒီကနေစပြီးတော့အမက hr မှာလုပ်နေရင်းနဲ့အမရဲ့ boss ကလည်းအဲ့ဒီအချိန်တော့အမရဲ့ boss hr director ပေါ့နော်သူကလည်းအမကိုတအား train လုပ်တယ်ဆိုတော့တအား develop လုပ်တယ်အာ executive secretary နောက်ပြီး hr admin assistant လို့လည်းခေါ်တာပေါ့နော်ဆိုတော့မာသူ executive secretary လဲလို့တူဒီဘက်မှာ HR career တော့ကိုလဲမာကိုသူကစပြီးတော့ train လုပ်တယ်တင်တယ်တအားတင်တယ်မာ participate လုပ်ရတယ်အများလာတယ် secretary တယောက်နဲ့တယောက်ရဲ့ duty နဲ့မကမီးတဲ့ဟာတွေကိုအမကိုခိုင်းလာတယ် assign လုပ်လာတယ်သူအားကိုးလာတယ်ဆိုတော့အခါကျတော့အမကအဲ့ဒီမှာ traders မှာ3နှစ်လောက်ကအမတော်တော်လေးကိုသိလာတက်လာတယ်ပေါ့နော်အမအဲ့ဒီခေအဲ့ဒီအချိန်က secretary HR secretary တယောက်မလုံးရတာဒီအမအကုန်လုံးရတယ် for example အမ budget ပေါ့နော်အာဒီ manpower ရော HR budget တို့အမ boss နဲ့တူတူတွဲပြီးတော့အမ system နဲ့မှာလုပ်တယ်သူတင်ပေးတယ်နောက်တစ်ခါအာ HR information system ဆိုအခုအချိန်မှာတော့အမတော်တော်များများချက်မစားသေးဘူးအဲ့ဒီအချိန်မှာအမတို့က database ပေါ့နော်အာ database ကိုအာတိစောက်ဖို့အတွက်ကိုအာ process ဆိုတဲ့ company ပေါ့ Malaysia process ဆိုတဲ့ company နဲ့အမကိုသူက assign ချပေးဒီ database ဆောက်တဲ့ကိစ္စတွေမှာလောက်ခိုင်းနေ။အဲ့တော့အမက HR information system ကြီးတစ်ခုလုံးနဲ့လည်းအမ family ရဖြစ်သွား။နောက်တစ်ခါ management training program ဆိုလဲသူကလောက်ခိုင်းနေ။အဲ့ဒီမှာအမက HR ဆိုတာအမနှစ်သက်သွားတယ်။အမနဲ့ကြိုက်တယ်လို့လည်းအမယူဆတယ်။ဆိုတော့အမကလုံနေရင်းနဲ့မှအမကကြိုက်သွားတယ်။ HR ဆိုတာ။ကြိုက်သွားတဲ့အခါမှာအမရဲ့ boss ကလည်းတိတိကျကျလေးတင်ပြီးတိတိကျကျ train တဲ့အခါမှာအမဟာဒါဟာငါရဲ့ career ဖြစ်ရမှာပဲဆိုပြီးတော့အဲ့ဒီအချိန်ကအမ traders ကိုလောက်ဆောင်ဝင်တဲ့1996ပေါ့နော်1996ခုနှစ်အဲ့တော့96ခုနှစ်ဆိုတော့အခုဆိုလို့ရှိရင်24နှစ်ကျော်လာပြီပေါ့နော်24နှစ်ကျော်လာပြီတောက်လျှောက်ကအမက HR ဆိုရယ် career တစ်ခုကိုတဆင့်ချင်းတဆင့်ချင်းအမရဲ့ career ကိုတည်ဆောက်ခဲ့ပြီးတော့အခု HR career ထဲမှာအမရဲ့အလုပ်လုပ်တတ်ကနှစ်ဆက်နေလေးနှစ်ရှိပါပြီအမကတော့ဒီလိုပေါ့နော်ဆိုတော့အမအကြောင်းပြောမယ်ဆိုရင်အမက job ဆိုတာနဲ့စခဲ့တယ်ပြီးတော့မှအမဒီကိုနှစ်သက်တဲ့ကိုနှစ်ကြိုက်တဲ့ career တစ်ခုတည်ဆောက်ခဲ့တယ်အဲ့ဒီ career တစ်ခုမှာတဆင့်ချင်းအောင်မြင်လာဖို့အတွက်ကိုလည်းအမဘက်ကနေတော့လက်တွေ့အလုပ်တွေကောနောက်ပြီးတော့ခုနကအမအရှိမပြောသွားလို့ theoretically ကောအမအကုန်လုံးဖြည့်ဆည်းပြီးတဲ့အခါမှာဒီ career ကိုအမပြုလုပ်ခဲ့ရပါဟုတ်ကဲ့ပါရှင်โอเคဒီတော့လေအခုခင်မှာဆိုလို့ရှိရင်လေလူငယ်အများစုอ่ะပေါ့เนาะဒါအလောက်ကန်အတွေ့အကြုံမရှိဘဲနဲ့ဒါ1 year အတွက်ပေါ့ရရလို့ကိုဝင်လောက်လိုက်ရတဲ့သူတွေရှိရေပေါ့เนาะအဲ့လိုလောက်လိုက်တဲ့အခါကျလို့ရှိရင်เนาะသူတို့ဒီလုပ်ငန်းဝင်ထဲမှာပေါ့တကယ် career လမ်းကြောင်းကိုရောက်ဖို့အတွက်ဆိုလို့ရှိရင်ရောသူတို့ဘယ်လိုမျိုးတွေတည်ဆောက်ယူသင့်လဲမဟုတ်လွယ်သလားဆိုတော့အရင်ကတော့မလွယ်ဘူးညီမလေးအမဒီအတွက်ရတဲ့အခါရှိရေမမတို့တခုခုအောင်မြင်ဖို့တခုခုဖြစ်ထွန်းဖို့တခုခုကိုလိုချင်တာတခုခုရဖို့ဆိုတာကမမတို့ကံရင်ဉာဏ်ရင်ဝရိယရင်သုံးပါးစုံပါဖြစ်တယ်ဆိုတဲ့ကောင်အမအမြင်ပြောရလေးပြောတာရှိတယ်ဆိုတော့ညီမလေးရယ်ဉာဏ်ကောင်းရင်ပြီးပြီလားအမတို့တော်ရင်ပြီးပြီလားမပြီးဘူးအမတို့ကံကလည်းမျက်နှာသာပေးအောင်မှာအထူးသဖြင့်အမတို့မြန်မာလူမျိုးတွေဒီကံဆိုတာကိုလည်းယုံလေးယုံထားရှိကြတယ်ပေါ့နော်ဆိုတော့ဒီကံဉာဏ်ဝရိယလည်းစိုက်ထုံးမှာကောင်းတယ်ဆိုပြီးအိမ်မှာငုတ်တုတ်ခိုင်းနေအမတို့ဘာမှဖြစ်မလားအဲ့တော့ဒီသုံးပါးစလုံးဒီဟာသုံးမှုစလုံးသုံးမှတာလေမတို့ဖြစ်ချင်တာလေအားလုံးဖြစ်တယ်ဆိုတဲ့သဘာဝရှိတယ်။ဆိုတော့ညီမလေးကလာမေးတဲ့မေးခွန်းမှာဟုတ်ပြီအလုပ်ဝင်လုပ်လိုက်ရတယ်။အကြောင်းအမျိုးမျိုးနဲ့ job ဆိုတဲ့နေရာကနေ career ဆိုတာတစ်ခုတည်ဆောက်ဖို့လွယ်သလား။အမကကအမအကြောင်းကိုပြောပြသွားတဲ့အခါမှာလွယ်တယ်အောင်ရှိတယ်။ Okay အမအတိုင်းအတာတစ်ခုထိလေဒါဟာလွယ်ကူတယ်လို့ပြောလို့ရတာပေါ့နော်။အမဒီအားလုံး circumstances အားလုံးအမမျက်နှာသာပေးတဲ့အတွက်ကြောင့်အမဒီဒီနေ့ဒီအချိန်ထိ HR practitioner တယောက်အနေနဲ့မရည်တည်လာလို့ရခဲ့တယ်ပေါ့။ဆိုတော့လူတိုင်းကအမလောက်လွယ်တယ်မှလည်းလွယ်ခဲ့လိမ့်မယ်။အမထက်လည်းလွယ်တဲ့လူရှိကောင်းလည်းရှိမယ်။တခါရင်တန်းပြီး career ဆိုတာရခဲ့တယ်လည်းရှိမယ်။အဲ့တော့ခုနကညီမလေးမေးတဲ့ job ကနေ career ကိုဘယ်လိုတည်ဆောက်မလဲ။အမတို့အလုပ်တစ်ခုလုပ်တဲ့အခါမှာဒါအမရဲ့ practice ကိုပြောပြတာပါ။ဆိုတော့အမကဗာလဲဆိုတော့အမကိုလူတွေကမေးကြတယ်အမဒီလိုမျိုးအောင်မြင်လာအောင်တစင်ပြီးတစင်တိုးတက်လာအောင်အမရဲ့
တချို့ကလည်းပြောပါ hero worship ကပါလေအမရဲ့အဓိက key ပေါ့နော် practice ကပါလေဆိုလို့ရှိရင်အမကကိုလုံးသမျှအလုပ်တိုင်းကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုရယ်စိတ်နဲ့အမလုပ်တယ်အကောင်းဆုံးဖြစ်အောင်လည်းအမစူးစမ်းတယ်အားစိတ်ထုတ်တယ်အဲ့တော့အဲ့ဒီစိတ်ကိုနှစ်ပြီးတော့အကောင်းဆုံးဖြစ်စေတယ်ဆိုရယ်စိတ်နဲ့လုပ်တဲ့အတွက်ကြောင့်အမလေးအကောင်းဆုံးတော့ဖြစ်ချင်မှလည်းဖြစ်မယ်ကိုမျှော်လင့်တဲ့လောက်လည်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဒီတိုင်းတမန်သာရှန်ကလေးလုံးနေတာချက်တော့ဟုတ်ကောင်းမှာပဲကျွန်မကလေးကိုပြောချင်တာကဟုတ်ပြီကလေးတခုတိဆောက်ချင်နေဆိုရင်စူးစမ်းမယ်အားစိတ်ထုတ်ရမယ်ဘလို့အားစိတ်ထုတ်မလဲကိုကကိုနံပါတ်1တစ်ချက်အမအမြင်ပြောရစတာကိုသိအောင်လုပ်ပါကိုကဘာဖြစ်ချင်တာလဲအမ HR ရေရောက်သွားတယ်အမ HR ဖြစ်ချင်ရလားဆိုတော့အမအမြင်စဉ်းစားတယ်ဘာဖြစ်လို့လဲဆိုတော့လုံနေရင်လည်းအမကိုတခြား hotel တွေကနေအမ offer ရရတယ်ဘလို့ offer လဲဆိုတော့အမကတော်လဲတော်တယ်စကားပြောပါညာလဲဟိုအစ်တေပေါ့နော် interpersonal skills လိုက်ကောင်းတယ်ဆိုတော့ဘယ်လိုလာဟာမျိုးလာလဲဆိုတော့ marketing အတွက်ကိုလာတယ်အဲ့ဒီအချိန်တော့အမ traders မှာလုပ်နေတဲ့အချိန်နောက်ပိုင်း hotel ပေါ်လဲပေါ်လာတော့အမကဘယ်အနေပြီး offer ရလဲဆိုတော့Sofito ငါက Equatorial ဖြစ်တာငါကြတော့ background ဖြစ်သွားပြီပေါ့နော်အဲ့ဒီအချိန်တော့ Equatorial ပေါ့နော်ဆိုတော့ Equatorial ကနေပြီးတော့အမကို offer လိုက်လာတယ်အမဘာမလျှောက်ဘူးဒါပေမဲ့သူကလည်းတွေ့နေတယ်လူကြီးတွေနဲ့လည်းအမ boss နဲ့ meeting တွေတော့တက်ပါညာတွေ့နေတဲ့ခါကျတော့အဲ့ဒီရလာတယ်နောက်တစ်ခါအခု chatrium ပေါ့နော်chatrium စတော့မယ်လဲဆိုလဲဆိုတော့အမကိုလာတယ်ဘာလဲဆိုတော့သူတို့တွေဒီ marketing ဘက်ကိုလာတယ်အမကိုအဲ့ကံနဲ့မလာဘူးသူတို့အမြင်အမကို marketing နဲ့ kait လိမ့်မယ်လို့လာတော့နောက်တစ်ခါ Sedona ကနေလည်းအမ offer ရတယ် sales and marketing နဲ့ executive ပေါ့နော်ဆိုပြီးအဲ့ဒီအချိန်ကရတယ်ညာရအဲ့ဒီအချိန်က HR ကမတည်တာမတည်တာအမကို offer ကိုထုတ်ပေးရဲ့ medical check up အတွက်လုပ်ဖို့ရည်အထီးကိုအဆင့်ထိကိုပေးရဲ့ဆိုတော့အမစဉ်းစားရငါဖြစ်ချင်သလားငါ sales person ဖြစ်ချင်သလားနံပါတ်1တစ်ချက်ကအမရဲ့ passion အမစိတ်ဝင်စားသလားဖြစ်ချင်သလားနံပါတ်2တစ်ချက်ကအမလုံနိုင်သလားဆိုတော့လုံနိုင်သလားဆိုတဲ့အခါမှာ circumstances ကအများကြီးရှိတယ်အမဘာဖြစ်လို့အဲ့လိုမယူလဲဆိုတော့အဲ့ဒီအချိန်မှာအမစဉ်းစားလိုက်တာက okay စိတ်လည်းစိတ်မပါဘူးဒီ sales marketing ကိုနောက်ကစစမကရင်ကိုမဆင်ဝင်စားရဆိုရင်တော့မှသူ့ရဲ့ nature ရအပြင်နေထွက်ရမယ်အမအဲ့လိုအပြင်နေထွက်ပြီးတော့ sales call တွေတွားပြီးရမှာ marketing တွေလို့မှအဲ့လိုလုပ်ချင်တော့အဲ့လိုမျိုးပေါ့နော်အကျန်းများပြင်မှအဲ့လိုစဉ်းစားပြခါမှဒါတွေကိုအနောက်ဆုံး stand down လုပ်ခဲ့တယ်အမ HR မှာပဲဆက်ပြီးတော့ဒီ traders မှာလည်း HR ဆက်လုပ်ပြီးတော့အမ HR secretary ကို build လုပ်ခဲ့ဆိုတော့နံပါတ်1တစ်ချက်အမအကျန်းပေးတင်တာကတိုးတက်အောင်မြင်တယ် career တစ်ခုတည်ဆောက်ချင်တယ်ဆိုလို့ရှင်တော့ပထမဦးဆုံးချက်ကကိုဘာဖြစ်ချင်တာလဲဆိုတော့သိအောင်လုပ်ရမယ်နံပါတ်1တစ်ချက်ကကြတော့အဲ့ဒီဖြစ်ချင်တာကြီးအားလုံးအတွက်ကိုကိုမှာ skills တွေ knowledge တွေရှိရလားကိုမှာအရေးချင်းတွေရှိရလားဆိုတာကိုစဉ်းစားအောင်အဲ့တော့အရေးချင်းတွေရှိရလားဆိုရင်ရှိရင်လည်းရှိမယ်အပြည့်အစုံရှိရင်ရှိမယ်လိုအပ်ချက်တွေရှိရင်ရှိမယ်အဲ့တော့လူတယောက်အနေနဲ့ကိုဖြစ်ချင်တာအတွက်ကိုမှာ knowledge skills ကိုရဲ့ capabilities ကဘယ်လောက်ရှိတယ်လဲကိုရဲ့အားနည်းချက်အတားအသတ်တွေကဘာတွေလဲဘာတွေဖြည့်ဆည်းရမလဲဆိုတာသိအောင်လုပ်အောင်ဆိုတော့ဖြစ်နော်တိတိအဲ့ဖြစ်ချင်တာဖြည့်စည်းရမလဲဆိုတော့တိတိဆိုရင်နောက်တစ်ဆင့်ကတော့အမားတို့ကဒီဟာကိုဖြည့်စည်းမယ်စူးစမ်းမယ်ဆိုတော့စူးစမ်းမယ်ဆိုတဲ့အခါမှာအခုလက်ရှိအလုပ်ကိုလည်းလုပ်နေမယ် job မှာနော်ကိုလုပ်နေတဲ့အလုပ်ကိုလည်းအကောင်းဆုံးဖြစ်အောင်လုပ်မယ်ဒီအလုပ်တီကိုရဲ့ passion နဲ့မကိုက်ဘူးဆိုလို့ရှိရင်ကိုဟာကို passion နဲ့ကိုက်တယ်ကိုဖြစ်ချင်တယ်ကိုသွားချင်တဲ့လမ်းကြောင်းအတွက်ကိုဖြည့်စည်းရတော့မယ်စပြီးတော့တင်လန်းတွေတက်မှာလားစာအုပ်တွေဖတ်မှာလားကိုပတ်ဝင်းကျင်ကတင်ဆရာမြင်ဆရာကြားဆရာအားလုံးဆရာနေလေ့လာမှာလားအခုခေတ်ဆိုရင်ပရောင်လွယ်တဲ့ညီမလေးအမတို့ခေတ်လို့မဟုတ်ဘူးအင်တာနက်ကနေလမ်းလို့လို့ရတယ်အများကြီးပဲဗီဒီယိုတွေရှိရဲနောက်တစ်ခါဟိုဆောင်းဖိုင်တွေရှိရဲစာအုပ်တွေဒေါင်းလုဒ်လုပ်ပြီးဖတ်လို့ရတယ်အမျိုးစုံရှိတယ်သူတို့မှာ opportunities ဆိုအဲ့တော့အဲ့လိုတွေလမ်းလို့မှာလားတင်လန်းဆိုလို့ရှိရင်လည်း online learning တက်မှာလားဒါမှမဟုတ်လို့ရှိရင်ကိုက physically classroom နဲ့တက်မှာလားအခု situation pandemic situation နဲ့ဆိုတော့မှာ everything online ပေါ့နော်ဆိုတော့ဖြစ်ချင်တာကိုသိပြီလိုတာကိုသိပြီအဲ့ဒီဟာတော့ကိုဘယ်လိုဖြည့်ဆည်းမလဲဆိုတာကိုကိုကဖြည့်ဆည်းရတော့အဲ့လိုဖြည့်ဆည်းဖို့ learn လုပ်တဲ့အချိန်မှာမှာ learning ပေါ့ learning never end ကို learn လုပ်ပြီးကို develop လုပ်နေတဲ့ဤပေါင်းစုံနဲ့ develop လုပ်နေတဲ့အချိန်မှာလဲလက်ရှိအလုပ်မှာလဲကိုကကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်လုပ်နေရမယ်အကောင်းဆုံးဖြစ်အောင်ကြိုးစားလုပ်အောင်ဆိုတော့အဲ့ဒီဟာတွေဖြည့်ဆုံးမယ်ဆိုလို့ရှိရင်တော့ကိုဟာအခွင့်အရေး opportunity ကိုတွေ့လာမှာပဲ opportunity ဆိုတာလည်းဒီတိုင်းထိုင်ဆောင်နေလို့တော့မရအောင်ဒီမှာလေခုနကပြောရင်ကံရံကောင်းရင် opportunity ကကိုစီရောက်လာလိမ့်မယ်မဟုတ်လို့ရှိရင်တော့ဟိုမတို့ငငယ်တော့ကကြားဘူးလို့ဖုတ်သွင်းရထား site တလို့မျိုးနော်ကိုရှေ့ရောက်ချင်လည်းရောက်လာဒါပေမဲ့လူတိုင်းဟာဒီကံပါမှာမဟုတ်ဘူးကိုရှေ့ opportunity ရရောက်လာမှာမဟုတ်ဘူးကိုကလိုက်ရှာလိမ့်မယ် opportunity ကိုနော်ပထမအဆင့်မှာတော့အဲ့တော့ကိုဖြစ်ချင်တာကိုလုပ်ချင်တာကိုလုပ်တတ်တာအ
ဲ့ဒါတွေအားလုံးနဲ့ကြိုက်တဲ့အလုပ်ကိုမရရှာရော့ရှာရဲဆိုတဲ့နေရာမှာခုနက job ဆိုတဲ့အလုပ်ခွင်အတွင်း तू လုပ်နေတဲ့အလုပ်ခွင်တင်မှာလဲရှာမလား internal ဒါမှမဟုတ် external မှာရှာမလားဆိုရင်နောက်ပတ်စင်ကို तू စဉ်းစားရတော့မယ် internal မှာရှာဆိုတာဥပမာညီမလေးချစ်ချင်တာ HR ဒါပေမဲ့လုပ်နေရတာ admin job ဆိုလို့ရှိရင်ကိုကဒီအင်အားပဲဒီ organization နဲ့မှာပဲရှိတဲ့ HR မှာ vacancy ပေါ်မလားရှိနိုင်သလားရှိလို့ရှိရင်ကိုရှောက်မလားရှောက်နိုင်သလားရှောက်ဖို့အတွက်ဘာတွေလိုအပ်တယ်လဲအဲဒါကဥပမာလေးပေးတာပေါ့နော်အဲ့တော့ internal လက်ရှိလုပ်နေတဲ့ organization နဲ့မှာပဲကိုစိတ်ဝင်စားတဲ့ career ဘက်ကိုပြောင်းဖို့စူးစမ်းမလားဒါမှမဟုတ်လို့ရှိရင်ဒီဟာမဖြစ်နိုင်ဘူးဆိုလို့ရှိရင် external မှာရှာဖို့စူးစမ်းမလားအဲ့လိုမျိုးနှစ်မျိုး internal နဲ့ external နဲ့ကိုက opportunity ကိုလိုက်ရှာရမယ်လိုက်ရှာပြီးလို့ရှိရင်ဖြည့်ဆည်းသွားလိမ့်မယ်ဒီနေ့အဖြစ်မားတို့ဟာဘလို့အကြောင်းနဲ့ပဲဘလို့အလုံးမျိုးမှာပဲကိုကလုပ်နေပါစေကိုရဲ့ future အတွက်ကကိုပုံမှာပဲမှုတည်တယ်ဒီ learning development တွေဟာ opportunity ဆိုတာကိုကဖြည့်ဆည်းရမယ်ကိုဖြည့်ဆည်းရမယ်ကိုကနေလိုက်ရှာရမယ်အဲ့ဒီနေ့အဖြစ် career တစ်ခုကိုတည်ဆောက်နိုင်တာမှာပါလေအဲ့တော့မှအရှာတရားအနေနဲ့ဒီကိုယ့်ရဲ့လုပ်ငန်းဝင်တွေကဝန်ထမ်းတွေနဲ့ကိုက်ညီတယ်ပေါ့နော်ဒီ career တည်ဆောက်မှုဖြစ်လာဘယ်လိုမျိုးတွေပံ့ပိုးပေးရမလဲမှာတကယ်တော့ဒီမှာလေအမားတို့တွေဝန်ထမ်းခန့်မီဆိုလို့ရှိရင်အမားတို့ vacancy announcement ထွက်တယ်အဲ့ဒီမှာတွေကအမားတို့ requirements ကပြောထားပြီးသားနော်လူတွေကိုဒီအထူးထွက်ကတော့ဘာ education လို့တလဲ education background နေနဲ့ဆိုရင်ဘာဘွဲလို့တလဲဘာ diploma တွေလို့တလဲအဲ့ဒါကတစ်ချက်နောက်တစ်ချက်ကတော့အမားကခုနပြောတဲ့ communication ပေါ့နော် English ပြောတတ်ဖို့လို့တလား Japanese ပြောတတ်ဖို့လို့တလားအမား Chinese ပြောတတ်ဖို့လို့တလားဆိုတဲ့ language တွေပါမယ်နောက်တစ်ခုကတော့သူ့ရဲ့ experience တွေပါမယ် walking experience တွေပါမယ်သူဘာလောက်လောက်ကိုလောက်ဖူးတာလဲအခုခေါ်ရရာတုန်းနဲ့တိုင်းရိုက်ပတ်သက်တဲ့အလုပ်ကိုလောက်ဖူးတာလားဒါမှမဟုတ်လို့ရှင်တိုင်းရိုက်မပတ်သက်တဲ့အလုပ်ကိုလောက်ဖူးတာလားဘယ်နှစ်လောက်ဖူးတာလဲဆိုတာမျိုးတွေအမားတို့ထည့်ခေါ်တယ်နောက်တစ်ချက်ကတော့ knowledge ဘယ်လို knowledge ရှိရမလဲ for example အမားတို့က HR တယောက်ခေါ်ရဆိုလို့ရှင်ဒီ HR တယောက်ဒီ labor law နဲ့ပတ်သက်တာကိုသူက knowledge ရှိရမယ်အဲဒါမျိုးပေါ့နော်ဆိုတော့နောက်က skillsနံပါတ်၅ချက်ကတော့ skills အမားတို့ skills ကိုထည့်ခေါ်တယ်။ဘာလဲ computer skills လား communication skills လား interpersonal skills အဲ့ဒီ၄အကုန်လုံးကိုအမားတို့ထည့်ပြီး identify လုပ်ပြီးခေါ်တယ်။ဆိုတော့ generally ဒါကဘယ်ကလာလဲဆိုလို့ရှိရင်ဒီရာထူးတစ်ခုအတွက်တာဝန်ထမ်းဆောင်ရမယ် job description ဆိုတဲ့ task ရှိရ JD ပေါ့နော်။ဒီ job description ကနေပြီးတော့လာတယ်။ဆိုတော့အမားတို့အဲ့ဒါကြီး search လုပ်လိုက်ပြီးတော့ vacancy announcement ခေါ်လိုက်တယ်ဆိုရင်ဒါနဲ့ kait နေတဲ့လူအမားတို့ခန့်ပြီးပေါ့။ဆိုတော့အဲ့ဒီဒီအချင်းမတို့လောက်ခတ်တဲ့အတွက်ကြောင့်တချို့လူတွေဒီသူတို့ထားထားဆောင်ရမယ့်တာဝန်ကိုအကျွမ်းထားပြီးသားလူတွေဖြစ်နေလောက်တက်ထားပြီးသားလူတွေပါကောင်းပါရင်ပါမယ်မဟုတ်ဘူးမတက်ကျွမ်းထားဘူးမလောက်တက်ထားတဲ့လူတွေလည်းပါကောင်းပါမယ်ဒါက marketing မှာရတဲ့အမားတို့ကဒီ candidate pool ဆဲရနေကိုယ့်စီမှာလာလျှောက်တဲ့ candidate pool ဆဲရနေမတို့ရွေးရတာဘူးနော်အဲ့လိုရွေးလိုက်ပြီးတဲ့အခါမှာအမားတို့ကဘာလုပ်လဲဆိုတော့အလုပ်လာလျှောက်တဲ့ဆိုကြတဲ့ကလည်းအမားတို့ကဘာလဲဆိုအရင်ဆုံး screen လောက်ရတယ်ဒီလူကအရေးချင်းကြိုက်နေလားပေါ့ဆိုတော့အထိုင်အတက် download လုပ်နေတဲ့အပြည့်အဝကြိုက်နေတဲ့အခါမှာအမားတို့လောက်ခတ်လိုက်တယ်အဲ့လိုလောက်ခတ်လိုက်ပြီးသွားတဲ့အခါမှာအမားတို့က internally လုပ်ငန်းတိုင်းမှာအမားတို့ကတကယ် freedom မှာဝင်ပြီးအလုပ်လုပ်နိုင်ဖို့အတွက်ကိုအမားတို့ company ကနေပြီးတော့ establish လုပ်ထားတဲ့ training နဲ့ development program တွေကရှိထားပြီးသားဒါ normally လုပ်ငန်းကြီးတွေမှာဆိုရင်တော့ဒါတည်ကြတယ်ရှိရSo learning and development program ya shi tha pi da short term training ni la long term development program ni la so shi tha pi da ai a twa chang lu ti yak lou win la bi so lo shin yin tu ko yo he yo in lou lo alou chi ko cha pi lai da myu tha sa yin a ma ro ga nya daw a phin training period kle shi ga de na na me ya du paw lo mu ti da paw sa sa jin lu ti yak lou win la bi so ri ya ma ro ba pi le orientation and induction pi de tha so le tha part of the training ne ba phi lo le so tu ha तू အလုပ်ထဲဝင်လာတယ် तू ဝင်လာတဲ့အလုပ်မှာအလုပ်ကိုစမလုပ်ခင်ဒီအလုပ် organization အကြောင်းကို तू သိတဲ့နာရီရောအမားတို့ကကြွပြတယ် orientation and induction မှာနော် तू သိရမယ့်ဌာနတွေ तू နဲ့လုပ်တွဲလုပ်ရမယ့်လူတွေဒါတွေအားလုံးနောက်တစ်ခါ company ရဲ့ culture တွေ practices တွေ values တွေအဲ့ဒါတွေအကုန်လုံးကိုလည်းဝင်တဲ့တောင်နေလည်းသိရမယ်ဆိုတော့ဒါအတွက်ကိုအမားတို့ orientation and induction ဆိုတဲ့ training နဲ့စလိုက်တယ်ဆိုတော့ organization တွေမှာဟာဝန်ထမ်းတွေအတွက်သူတို့ရဲ့လုံရမဲ့တာဝန်တွေကိုထမ်းဆောင်နိုင်ဖို့အတွက် training program တွေရှိရယ်။တခါသူ့ရဲ့ခုနကညီမလေးပြေးမေးတဲ့ career development အတွက်ကိုအမက development program တွေရှိရယ်။ဆိုတော့ development program လို့ပြောမယ် training လို့ပြောမယ် okay training ဆိုတာကတော့ short term အမတို့ချက်ချင်းမှာဒီရာထူးအတွက် specific ဒီရာထူးအတွက်သူဟာမဖြစ်မနေသူတက်ရမဲ့
skills တွေဒါတွေအတွက်ကိုအမတို့ကသင်ပေးလိုက်တာ training okay development development လို့ပြောရင်ကျတော့ဒါ long term ဖြစ်သွားတယ်သူဟာဒီ organization မှာဒီအလုပ်တွေကိုလုပ်နေရင်းနဲ့နောက်ပိုင်းမှာသူ့ရဲ့ career တစ်ခုတည်ဆောက်ဖို့အတွက်သူဟာဘလို့ development program တွေလို့တလဲအဲ့ဒီအတွက်ကိုအမတို့ကလူနဲ့ individual ပေါ့နော်လူပေါ်မှာမူတည်ပြီးတော့ငါယာသူရဲ့လိုအပ်ချက်ရင်လူရဲ့အားနည်းချက်အားကြရတယ်မမတို့က match လုပ်ပြီးသွားတဲ့အခါမှာအဲ့ဒီကထွက်လာတဲ့ result တိုင်းမတို့က development program တွေတည်ဆောက်တယ်ရေဘူးကအချင်းရတော့ဒီယာသူတို့ဆိုရင်ဒီတန်းနဲ့ဒီတန်းနဲ့ရှိရဲဒါတွေဒါတွေတက်ထားရမယ်ဒီယာသူကနေနောက်ယာသူတစ်ခုကိုတက်ဖို့အတွက်ကိုအစင်းနဲ့ဖြစ်ဖို့အတွက်ဆိုလို့ရှိရင်လေဒီလူဒီဒါတွေတက်မြောက်ထားပြီးသားဖြစ်ရမယ်လောက်ကပ်ပြီးသားဖြစ်ရမယ်ဒါတွေနောက်ထပ်ယာသူရဲ့အလုပ်အတွက်ကိုသူ့လုံနိုင်မှုအတွက်ကိုဒါရီဒါရီတက်ပြရမယ်ဒီတန်တန်းနဲ့တော့တက်ရမယ်ဒီ development program တွေတော့သူဟာပြီးဆုံးရမယ်ဆိုတာမျိုးတွေနဲ့အမားတို့ဟာ learning and development program တွေကိုဖွဲ့ထားလေးရှိတယ်။အဲ့ဒီအတွက်ကြောင့်အမားတို့ဒီ organization အနေနဲ့ဘာကိုသိရမလဲဘာကိုပြင်ဆင်ရမလဲဆိုတော့ယာသူတစ်ခုချင်းအတွက်လိုအပ်တဲ့ရည်ချင်းတွေနော် skill soft skill hard skill တွေအကုန်လုံးဟာ organization မှာရှိနေရတယ်။နောက်တစ်ခါဒီယာသူကိုအကင်တွယ်တဲ့ဝန်ထမ်းရဲ့အနေနဲ့အတားတက်တူအမားတို့ evaluate လုပ်ပြီးတော့သိရတယ်။ဒါမှသာနှစ်ခုကိုဆက်ဆက်ပြီးသွားတဲ့အခါမှာသူ့ရဲ့ performance နဲ့ potential ပေါ်မှာသူ့ရဲ့လားလားဖြစ်နိုင်သေးလားလားရေသူ့လုံးလုံးတဲ့အရေးအသွေးပေါ်မှာရေမူတည်ပြီးလို့ရှိရင်အမားတို့ကဒီလူကိုသူ့ရဲ့ long term career အတွက်ခုနကပြောတဲ့ program နဲ့အမားတို့ကဆက်ဆက်ချိတ်ဆက်ပြီးလို့ရှိရင်လိုအပ်တဲ့သင်တန်းတွေကိုပေးရတယ်။ဆိုတဲ့အခါကျတော့အဲ့လိုသင်တန်းတွေပေးရဒီဝန်ထမ်းတော့ပေးလားမဟုတ်ဘူး။မှန်ပြီ။အမားတို့ organization အတွက်ကောပေါ့နော်။ဆိုတော့ဒီ learning and development program တွေနဲ့လူတွေရဲ့ career ကိုတည်ဆောက်ဖို့ဆိုတာအမားတို့ company ရဲ့မျှော်လင့်ချက်တည်ဒီဝန်ထမ်းပြောက်ဟာရေချင်းရှိရယ်အလားအလာကောင်းတယ်ဆိုရင် company နဲ့ရေရှည်လက်တွဲသွားပြီးတော့တစ်ဆင့်ပြီးတစ်ဆင့်တက်သွားပြီးတော့သူ့ရဲ့ performance တွေကောင်းလာဖို့သူဟာ company ရဲ့အလုပ်တွေကို contribute လုပ်နိုင်ဖို့သူ့ရေချင်းတွေမြင့်မားလာမယ်သူ့ရဲ့ career ဟာလည်းတစ်ဖြည်းဖြည်းနဲ့ develop ဖြစ်လာမယ်ဆိုလို့ရှိရင်ဝင်နှန်းအတွက်ကော organization အတွက်ကောမတော် win win ပေါ့နော်ဆိုတော့အဲ့ဒီ career development program တွေကို organization ကနေတိစောက်ထားတယ်အဲ့တော့ဒါပေမဲ့ဒါကိုဝင်နှန်းကထိုင်ဆောင်နေလို့မရဘူးဗျာ development ဆိုအမရှိမှပြောခဲ့တယ်လူတယောက်ဒီကိုယ့်ရဲ့ development ကိုတိုးတက်ဖို့ဆိုတာဟာသူ့ကိုယ်တိုင်ကလည်းလုပ်ရတယ်အဲ့တော့သူ့ကိုယ်သူတိတိကျကျ analyze လုပ်ရတယ်သူ့ရဲ့အားနည်းချက်တွေကဘာတွေလဲအသက်ချက်တွေကဘာတွေလဲလုပ်ငန်းမှာ available ဖြစ်တဲ့သင်တန်းတွေကဘာတွေလဲမဟုတ်ဘူးလုပ်ငန်းကအမှ available မဖြစ်အပြင်မှာငါဘာတွေထပ်သွားပြီးတော့ဖြည့်တင်တယ်လေဒါတွေကိုလည်းသူကစစ်ဆက်မပြတ်သူ့ကိုယ်သူ analyze လုပ်နေပြီလို့ရှိရင်သူ့ကိုယ်သူအရင်ချင်းမြင့်တအောင်တွင်းနေရတယ်ပေါ့ဒီမှာလေအဲ့ဒီလိုမျိုးလုပ်ရတယ် organization လည်းသူကလိုအပ်ရင် request လုပ်ရတယ်သူ့အတွက်တော့ဒီလုပ်ငန်းကိုသူ့အလုပ်တစ်ခုပေးလိုက်တယ်ဆိုတဲ့အချိန်မှာသူ့တန်တန်းတာမပေးပဲဒါလုပ်ခဲ့လို့ပြောလိုက်လို့ तू မလုပ်တတ်ဘူးဆိုရင်မလုတ်တတ်ပါဘူးလို့မပြောဘဲနဲ့စိတ်မိပ်ပြီးလုပ်နေရဆိုဘလို့မှစဉ်းမပြေအဲ့တော့ဒါကိုတော့ငါမလုတ်တတ်ဘူးအဲ့တော့ဒါကိုသင်ပေးနိုင်မလားဘာလို့စီရင်နေလမ်းလောက်ရမလဲ classroom training နဲ့သွားရမလား manual ဖတ်ရမလားဒါမှမဟုတ်ရှင်သူ့ရဲ့ mentor ရှိမလားအထက်လူကြီးရယ်ဖြစ်စေတခြားလုပ်ဖောက်တိုင်းမကပဲဖြစ်စေသူ့ကိုဘလို့သင်ပေးမလဲဒါမျိုးပေါ့အဲ့တော့ career development လို့ပြောမယ် professional development လို့ပြောမယ်ဆိုလို့ရှင်လုပ်ငန်းတစ်ခုမှာ organize prepare လုပ်ထားရတယ်လို့ရှိထားရတယ်လို့ဝန်ထမ်းကိုဒါရင်းနဲ့ drive လုပ်ပြီးတော့ develop လုပ်ပေးရတယ်လို့ဝန်ထမ်းဘက်ကနေလည်းသူ့ရဲ့ career development professional development အတွက်ကိုသူ့ရဲ့ individual strength တွေ weakness တွေကိုသိအောင်လုပ်တကယ်ကိုအရာတွေကိုလည်း strength ကိုလည်း utilize လုပ်မယ် areas for improvement ဆိုလို့ရှိရင်လည်းသူဟာခုနက organization ကပေးတာဖြစ်စေအပြင်ကဖြစ်စေတခြားလူစီကဖြစ်စေတကယ်အလုပ်လုပ်နေရင်လည်းအလုပ်အတွေ့အကြုံကဖြစ်စေသူဟာ learn လုပ်ပြီးသူ့ကိုသူ develop ဖြစ်အောင်လုပ်ယူရမယ်အမားတို့ learning and development လို့ပြောမယ်ဆိုလို့ရှိရင်အမားတို့ဒီ theoretically ပေါ့နော်အမားတို့ normally organization တွေကသုံးတာဒီ 70-20-10 ဆိုတဲ့ model နဲ့သုံးတယ်။ဆိုလိုတာကလူတစ်ယောက်ရဲ့ development ဖြစ်ဖို့အတွက် 100% အမားတို့က plan လုပ်မယ်ဆိုလို့ရှိရင် 70%, 20%, 10% ဆိုတဲ့ပုံစံနဲ့သွားတယ်။ 70% ဆိုတာအမားကလုပ်ထဲကနေတကယ် experience ကနေရတာ။လုပ်ရင်းနဲ့နားလည်လာတဲ့အမားတွေရှိမယ်၊သင်ယူရတာတွေရှိမယ်။ 20% ဆိုတာကတော့အမားတို့က mentor တို့ဒီလုတ်ဖို့ကင်ဘတ်တို့ကိုယ့်ရဲ့အထက်လူကြီးတို့အဲ့ဒီလိုမျိုးကိုယ်နဲ့အလုပ်လုပ်တဲ့လူတွေကိုပတ်ပတ်လေ360 degree ကလူတွေစီကနေမှာလမ်းလုတ်ပြီးတော့အမားတို့ရတယ် game ဖြစ်တယ် 10% ကြတော့မှာက classroom type training ကနေလမ်းလုတ်တာဒီ 70-20-10 ဆိုရဲapproach လေးကိုမသိတဲ့အခါကျတော့များသောအားဖြင့်ဝန်ထမ်းတွေအများဖြစ်တဲ့
ဒါဘာဖြစ်တယ်လဲဆိုတော့ development လို့ပြောလိုက်ရင် training လို့ပြောလိုက်လို့ရှိရင်တန်းတန်းကိုပဲကျင်းနေတယ်သူက classroom မှာတန်းတန်းတက်မယ်တန်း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 ဆိုပြီးကျင်းနေတယ်တကယ်တမ်းကတော့ organization တွေရဲ့ development approach တွေနိုင်ငံတကာမှာမတို့ဒီ 70-20-10 ဆိုတဲ့ပုံစံလေးနဲ့တွားတယ်ဆိုတော့လုပ်ငန်းတွေကလည်းဒီလူတယောက်ကိုတိုးတက်မြင့်မားဖို့အတွက် training program တွေ 10% ဆွဲထားပေးတယ်လို့ 20% ကလည်း coaching နော်အဲ့ဒီ coaching တွေ mentoring တွေကနေပြီးတော့တွားတယ် 70% ကကြတော့အလုပ်ထဲမှာသူ့ရဲ့တကယ်အလုပ်မှာ assignment တွေပေးပြီးတော့လုပ်ရင်းနဲ့တင်ရင်းနဲ့လုပ် feedback တွေပေးမယ်ပြီးလို့ရှိရင်သူ့ကိုလိုအပ်တဲ့ tools တွေပေးရင်းနဲ့သူဟာ learn လုပ်ပြီးတော့သူ develop ဖြစ်လာမယ်နော်အဲ့တော့ဝန်ထမ်းတယောက်ဒီလုပ်ငန်းတစ်ခုနဲ့တူတူအောင်မြင်သွားဖို့တိုးတက်ထသွားဖို့ဆိုရင်အမားတို့လုပ်ငန်းတွေမှာဒီလိုမျိုး learning and development program လေးတွေစောရီးတဲ့ကဝန်ထမ်းမခန့်ခင်ကတည်းကအမားတို့က framework တစ်ခုအနေနဲ့ရှိထားပြီးသားဖြစ်ရတယ်အဲ့ဒီအတိုင်းလေးအမားတို့ကတကယ်ဝန်ထမ်းအတွက်ကို analyze လုပ်ပြီးလို့ရှိရင် execute လုပ်ပြရတယ်နော်ဟုတ်ကဲ့အခုခင်ဗျာဆိုလို့ရှိရင်လေဒါလုပ်ငန်းခွင်နေတဲ့မှာပေါ့နော် HR ကလည်းဒါလူဆွာရင်းမြင့်ဒါဖွံ့ဖြိုးတိုးတက်အောင်ဆိုပြီးတော့သူတို့လှုပ်ဆောင်နေတယ်တစ်ဖက်မှာဒီလုပ်ငန်းဘက်ကလည်းသူတို့ရဲ့ဒီအမြန်ဆွန်ရရှိဖို့ထုတ်ကုန်နေဒီအားကောင်းကောင်းနဲ့ထုတ်နိုင်ဖို့ဆိုတော့ဦးတည်နေရဆိုတော့ဒီလုပ်ငန်းခွင်နေကဟိုဝန်ထမ်းတွေအတွက်ဆိုလို့ရှိရင်ဒီလုပ်ငန်းခွင်နေမှာတင်ခွင်နေရရှိလောက် HR တွေဘက်ကတော့ဘယ်လိုမျိုးတွေပတ်မိုးဖြစ်နေလဲရှင့်ခုနကပြောသလိုပေါ့ညီမလေးမတော့တခြားပတ်မုံမှုတွေလောက်ရတာပေါ့ program ကရရှိတယ်ဒီဘက်မှာလည်းလုပ်ငန်းကလောက်ရမှာရရှိတယ်ဆိုတော့ဆိုရဲခါကြမှာဒီ training and development program တွေကို plan လုပ်တဲ့အခါမှာလည်း timing လေးတွေကိုစဉ်းစားရတယ် for example ညီမလေးရဲ့ sales and marketing ညီမလေးနော်သူတို့ဟာသူတို့ကဘယ်ချိန်မှာလောက်ပါလဲ generally ကမတော့ morning နော် morning ဆိုလို့ရှိရင်ဒါက company ရဲ့ရောင်းအားလဲကြာသွားနိုင်တယ်ဒါ product for မူတည်တာပေါ့လေနော် organize industry ပေါ့လေမူတည်တာပေါ့so generally အမဥပမာအနေနဲ့ပြောမယ်ဆိုရင် okay morning ဆိုလို့ရှိရင်မတို့ကတနန်းလေးတွေစီစဉ်ပေးမယ် business and marketing တမားတွေအတွက်နော် okay morning ဆိုတော့အလုပ်နည်းပါတဲ့အတွက်တို့မှအချိန်ပိုလေးတွေထွက်လာမယ်အဲ့ဒီပိုလာတဲ့အချိန်လေးတွေမှာတနန်းလေးတွေမှာတော့အဲ့ဒီအချိန်ကိုကွက်တီတနန်းလေးတွေလုပ်ပေးကောင်းလုပ်ပေးမယ်အဲနောက်တစ်ခါ company ဘက်ကအဲ့ဒီလိုမျိုးမဟုတ်ရင်လည်း okay အလုပ်ချိန်ပြင်ပါမှာပေါ့နော်အလုပ်ချိန်ပြင်ပါမှာအပြင်မှာ external training တွေလှက်တယ်ဆိုလို့ရှိရင်အဲ့ဒီအတွက်ကိုအလုပ်ချိန်ပြင်ပါမှာစက်တာမျိုးတွေရှိရင်ရှိမယ်internal training ကိုပဲအမတို့အလုပ်ချိန်နဲ့လွှဲပြီးတော့သင်တန်းလုပ်ပေးတာမျိုးလည်းရှိရင်ရှိတယ်။ဆိုတော့ဒီဝန်ထမ်းတွေရဲ့ availability ပေါ့နော်။မ operation နဲ့အမတို့ပြန်ညှိရတာပေါ့။တခုခုသင်တန်းဆိုရင် HR ကဒီသင်တန်းဒီသင်တန်းဒီရက်မှာရှိရဲ့ဟေ့လာတက်ကြဆိုတာမျိုးကြီးအမတို့ကဒီတိုင်းလုပ်လိုက်လို့မင်းရအောင်။အမတို့ကလည်း analyze လုပ်ရတယ်။ဒီသင်တန်းဒီဘယ်ဝန်ထမ်းတွေအတွက် target ထားထားတာလဲ။ okay hello target ထားထားရဲ့ target audience ကိုမတို့က achievement ကဘာဖြစ်စေချင်ပါလဲအဲ့ဒီဖြစ်စေတဲ့ achieve ရဲ့ဒီ target audience တွေရပြီဆိုရင်မတို့ line manager တွေနဲ့ discuss လုပ်တယ် line manager တွေနဲ့ discuss လုပ်တယ်ဆိုတဲ့နေရာမှာလဲမတို့ကအဲ့တော့မှတင်းတန်းတစ်ခုကိုကောက်ပေးမယ်ဆိုပြီးမှထ discuss လုပ်တာမဟုတ်ဘူးပုံမှန်က HR ကအမြဲ regularly discuss လုပ်နေရတာเนาะတက်ဆိုင်ရာ functional line manager တွေနဲ့အမြဲ discuss လုပ်နေရယ်ဝန်ထမ်းတွေကို okay ထောက်ပြီးဒါလေးတွေရဒီဝန်ထမ်းတွေရဒါလေးလိုရဟိုဘာလေးလိုရအထူးသဖြင့်တော့များသောအားဖြင့်ဒီ performance appraisal period ပြီးသွားရင်တခါရဲ့ဒီ development တွေအတွက်ကမှ plan လုပ်ကြတာများတာပေါ့နော်။ဘာသာသူ performance ပေါ်မှာ multi ပြီးတော့ development program တွေဘာတွေပေးမလဲ။ဘယ်လိုလုပ်ပေးမလဲဆိုတာထွက်လာတာ။ဆိုတော့အဲ့လို ongoing discuss လုပ်နေပြီးတဲ့အခါမှာဒီလူတွေဒီလူတွေကတော့ဓာတ်ရီလိုတယ်။အဲ့တော့ training လေးလုပ်ပေးမယ်။ဘယ်အချိန်မှလုပ်ပေးမလဲ။ဆိုတဲ့အခါဘယ်အချိန်မှလုပ်ပေးမလဲဆိုတာကိုမှတော့ timing ကိုစဉ်းစားတဲ့အခါမှာခုန operation back business back ကိုပြန်စဉ်းစားရတယ်။ဒီအချိန်မှလုပ်ပေးကြမ်းဖြစ်နေသလား။regularly အမတို့သိနိုင်တဲ့ဒီ project တွေသူတို့ timeline နေနဲ့ change ထိုးပြီးစဉ်းစားရတာပေါ့အဲ့တော့ okay ဒီအချိန်မှာဆိုရင်တော့ဒီဝန်ထမ်းတွေဟာအလုပ်ကလေးပါနိုင်တယ်ဒီအချိန်လေးကိုလုပ်ရင်တော့စီစဉ်ရင်တော့အဆင်ပြေမယ်ဆိုရင်ကြီးပြီးသွားတဲ့အခါကျတော့မှဒါလေး HR ကဒီ training program တစ်ခုကို launch လုပ်လိုက်တယ် invite လုပ်လိုက်တယ်လာတက်ကြဒီလိုမျိုးလုပ်ရတာပေါ့နော်ညီမလေးအဲ့တော့ HR လို့ပြောလိုက်လို့ရှင်အမတို့က clerical နဲ့ administration only မဟုတ်ဘူးအမတို့ကအခုနောက်ပိုင်းမှာရန်ခစ်စားလာတဲ့စကလုံးက HR business partner ဒါမှမဟုတ်ရှင် strategic business partner လို့သုံးလာတယ် HR တယောက်ဒီသူ့ HR ရဲ့ strategy တွေနဲ့ကိုက်ညီဖို့ဆိုတာကလုပ်နိုင်ဖို့သူ့ strategy အတိုင်းသူ့ရဲ့ KPI တွေအတိုင်းသူ့ရဲ့ goal တွေအတိုင်း HR ရဲ့ activities တွေကိုလုပ်နိုင်ဖို့ဆိုတာဟာ organization ရဲ့ cooperation လို့ပဲorganization line manager functional manager အားလုံးရဲ့ cooperation လိုတဲ့အတွက်တောင်သူဒီ business ကိုသိအောင်လုပ်ရတယ်။ခုနကပြောတဲ့အထက်မှာပါသွားတယ်။ business က operation ကဒီအချိန်မှာကျန်းဖြစ်နေတယ်ဝန်ထမ်းတ
နေရာမတက်နိုင်ဘူးဆိုမှတော့အမကလုံးချင်တဲ့ training ကိုကိုယ့်ကိုထားလို့လိုက်တယ်ဆိုရင်ဘယ်လိုမှဆင်မပြေနားတက်ကြမှာမဟုတ်ဘူးအဲ့တော့အဲ့ဒီအတွက်ကြောင့်ဒီ HR ရဲ့ KPI ပေါ့ဒီ training ပေးရမယ်ဒီ training ကဒီနှစ်ထဲမှာဒီအချိန်မှာပေးရမယ်ဆိုရင်ဟာလေအချိန်ဖြစ်တော့မှာမဟုတ်ဘူးအဲ့တော့အပြည့်အလန့်ကိုက learn လုပ်ရမယ် business ကို business ကဘယ်ချိန်မှာဘယ်လိုဖြစ်တာဘယ်ဟာကဘယ်ချိန်က peak လဲဘယ်ချိန်က off peak လဲဘယ်ချိန်မှာပေးရင်ကောင်းမလဲဒါမျိုးတွေကို analyze လုပ်ရမယ်စကားပြောရမယ်နောက်တစ်ခုကကြတော့ကိုကနေပြော initiate လုပ်ရမယ်အရင်ခေတ်တုန်းကအမရ HR ဆိုတာကဝန်ထမ်းခန့်နေဆိုလို့ရှိရင်လေ line manager ကလာတယ်အဒီဝန်ထမ်းလို့ရယ်ဒီ job scope နဲ့ရှာပေးခန့်ပေးဒါမျိုးလာတာအဲ့မဲ့ဒီဘက်ကမှာဘာဖြစ်လာလဲဆိုတော့ HR ကခုနက business ကိုနားလဲတယ်ဆိုရင်သူက meeting နဲ့ဝင်ထိုင်လိုက်ပြီဆိုတာ ਨੇ အာ meeting နဲ့မှာဆိုကြပါစို့ product ဟော product head ကနေပြောလိုက်တယ်ဟင်ငါတို့နောက်လာကုန်မှာဒါမှမဟုတ်ရှင်နောက်6လနေလို့ရှင်အောင်ဒီ product အတစ်ကိုထုတ်ကြအောင်ဆိုဆွေးနွေးနေ HR တယောက်ကဒီတိုင်းငေါတော့ထိုင်နားထားပြီးထိုင်စီနေလို့မရသူကောင်းနဲ့မှာချက်ချင်းလောက်လောက်အောင်မှာ okay ဒီ product အတစ်ထုတ်မယ်ဆိုလို့ရှင်ဒီ product အတွက်ဝန်ထမ်းရှိရလားရှိရဝန်ထမ်းတွေကိုပဲထပ်တိုးခိုင်းမှာလားရှိရဝန်ထမ်းတွေကဒီ product အတွက်ကိုလုံနိုင်ရလားဘယ်လိုတင်တန်းတွေပေးဖို့လိုမလဲဝန်ထမ်းတစ်ထပ်ခန့်မှုလိုမလား workload တွေကများလားမလားအဲ့တော့အဲ့နောက်6လမှာဝန်ထမ်းတစ်ထပ်ခန့်မှုလိုရဲဆိုလို့ရှိရင်ဘယ်လိုဝန်ထမ်းတွေလိုတာလဲဘယ်ဟာသူတွေလိုတာလဲဘယ်ရေချင်းနေတဲ့ဝန်ထမ်းတွေလိုတာလဲအဲ့ဒီဝန်ထမ်းတွေအတွက်ကိုတင်တန်းတွေကဘာတွေလုပ်ရမလဲဆိုတော့သူကောင်းနေရနေသူကအလုပ်လုပ်ရတော့မ generate လုပ်ထုတ်ပေးရတယ်သူကထိုင်ဆောင်မနေဘဲနဲ့သူကမေးကုန်းမေးရတော့ပါဒီproduct head ကိုသူကမေးရတော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီဒါကြီး plan လုပ်ပြီးပြီလားငါတို့ manpower planning လုပ်ရမယ်အဲ့ဒီ manpower အတွက်ကို budget နော် manpower budget plan လုပ်ရတော့မယ်ဆိုတော့အဲ့ဒီလိုမျိုးသူက initiate လုပ်ရမယ်သူ့ဘက်ကနေစပြီးတော့သူက proactive ဖြစ်ရတော့မယ်အမားတို့ကလာတော့မှ passive ဖြစ်ပြီးထိုင်နေပြီးတော့ independent လေးလုပ်ပေးပါဟဲ့ဆိုမှကြမ်းကြမ်းကြမ်းနေထားလို့လို့ရတဲ့အနေအထားမျိုးမဟုတ်တော့ဘူး competitive ကအရင်ဖြစ်လာပြီး organization တစ်ခုနဲ့တခုနဲ့တခု competitor တွေတအားများလာ competitive ဖြစ်လာတဲ့အချိန်မှာအိတ်ခါကိုနိုင်ကွာလေ business ကိုနားလေပြင်တော့ initiate လုပ်ရတယ်အဲ့တော့ခုနကညီမလေးပြောတဲ့မိကုံကိုပြန်သွားမယ်ဆိုလို့ရှိရင်အမတို့က HR ရေလို့ပြောလာလို့ရှိရင်ဒီ learning and development မှာမဟုတ်ဘူး everything ကိုမှ business ကို monitor လုပ်နေပြီးတော့ business strategy ရဲ့ HR strategy ရဲ့အမကအမြင် align လုပ်ပြီးတော့မှ organization အတွက် organization ရဲ့ဝန်ထမ်းတွေအတွက်အကောင်းဆုံးဖြစ်မယ်programming activity ကိုမှာလုပ်ပေးရမှာအဲ့တော့ learning and development solution ကိုပို့ဆိုရပေါ့ဘာဖြစ်လို့ဆိုတော့ဒီဟာတွေဟာဝန်ထမ်းတွေအတွက်အသုံးချပစ္စည်းနော်သူတို့ကို knowledge skills တွေဖြည့်ပေးမယ်သူတို့ tools တွေပေးလိုက်တာသူတို့တိုက်ပွဲဝင်ဖို့အတွက်မှာတို့က learning and development programming နဲ့သူတို့ကိုလက်နက်တက်ဆင်ပေးလိုက်တာဆိုတော့ဒါအရင်ရေးကြည့်အဲ့တော့ဒါတွေမရှိဘဲနဲ့သူတို့လုပ်လို့ရတာလားလုပ်လို့မရဘူးဆိုလို့ရှိရင်မလုပ်ခင်မှာဘယ်လိုလုပ်ပေးမလဲအလုပ်ကအရင်များနေအရင်စမ်းဖြစ်နေတယ် operation ရဲ့ needs အရာသူတို့တနေမတက်နိုင်ဆိုရင်ဘယ်ချိန်မှာလုပ်ပေးမလဲလုပ်ချိန်ကျင်ပါမှာလုပ်ပေးမလားအဲ့ဒါဆိုနောက်ထပ်ချက်ပြီးတော့မတော်ဆက်ဆက်စဉ်းစားကြရနော်အလုပ်ချိန်ကျင်ပါမှာလုပ်မယ်ဆိုလို့ရှိရင်ရောသူတို့ကို transportation season ပေးမှာလား meal တွေ season ပေးမှာလားအဲ့ဒါမှလည်း overtime နေပေးမှလား training တက်ရတော့ overtime နေပေးမှလားဒါမှလို့ရှင် overtime မပေး recuperation time တွေမျိုးတွေပေးမှလားဒါတွေကကြတော့ဆက်ဆက်ပြီးတော့ခုနက remuneration system ကြီးနဲ့မှဆက်ဆက်ပြီးတော့ပါလာရန်ရော benefit တွေ ਨੇ အဲ့တော့ HR တယောက်ဒီ business ကိုကောင်းကောင်းနားလည်ပြီးလို့ရှင် business နဲ့ align ဖြစ်တဲ့ business strategy နဲ့ align ဖြစ်တဲ့ HR strategy ကိုအမြဲလေ့လာသုံးသပ်ရတယ်မှ set plan လုပ်ရတယ်ချမှတ်ရတယ်လိုအပ်ရင်လည်းလိုအပ်သလိုပြင်ဆင်ဖြည့်ဆည်းသွားပြီးတော့တခြား functional line manager နဲ့အတူလုပ်လုပ်မယ်ဆိုလို့ရှင်မတို့ဝန်ထမ်းတယောက်ရဲ့ career အတွက်ဝန်ထမ်းတယောက်ရဲ့ career development အတွက်နောက်တစ်ခါသူ့ဒီဝန်ထမ်းအတွက်လိုအပ်တဲ့ဝန်ထမ်းရေးရာအကုန်လုံး human resources တွေခေါင်းစဉ်အောက်ကနေပြီးတော့အမတို့အကောင်းဆုံးဖြည့်ဆည်းပေးရတာပေါ့ဟုတ်ကဲ့ပါရှင်အဲ့တော့ကအခုဆိုလို့ရှိရင်လည်းတည်တဲ့အတိုင်းကမ္ဘာကယောဂကြီးဖြစ်နေရဆိုတော့လေဒီလူငယ်တွေအတွက်ဟိုနောက်ဒီ future career အနေနဲ့ပေါ့နော်အခွင့်အလမ်းကောင်းလာမဲ့အလုပ်ကိုင်းနေရဘယ်လိုကြီးဖြစ်မလဲမဟုတ်အဲ့တော့ညီမလေးဟိုလောလောဆယ်မှာကအမားတွေမြင်နိုင်ပါတယ်အဲချက်ချင်းမှာဘယ်လို business မျိုးတွေကတောင်းပါတယ်ပေါ့နော်အဲဆိုတော့ဘယ်လို business မျိုးတွေက sustainable ဖြစ်မလဲဒီလိုကြီးအခု long term ကြီးသွားနိုင်မယ်ဆိုလို့ရှိရင်အမားတို့အရင်ဆုံးဗာမြင်ရလေစားတော့အစားတော့လုပ်ငန်းက stable ဖြစ်နေတယ်မတော်မစားလို့မပြရတာဘူးနော်အဲ့ဒီဟာကိုဒီ covid ဆိုတဲ့ဟာ pandemic ဆိုတဲ့ဟာမဖြစ်ခင်အမတ်တက်နေရရအမအသက်အစိတ်လောက်တုန်းကအဲ့ဒါလေးကိုအမလမ်းလောက်ခဲ့ရဘူးဘယ်လိုလမ်းလောက်ခဲ့ရလဲဆိုတော့အမတို့ဒီအင်္ဂလိပ်စာဆရာပေါ့နော် Isaac ဆိုတဲ့နိုင်ငံသားအင်္ဂလိပ်စာဆရာရှိရအဲ့ဒီတော့အမ British American Tobacco မှာပေါ့နော်ဝန်ထမ်းတွေကိုဒီ English course လုပ်ပေးရခါကျဒီဆရာနဲ့စကားပြောရခါကျဒီဆရာဒီ classroom ထဲမှာပဲသူကမေးခွန်းထုတ်လိုက်တယ်။ဒ
ကဲအခုငါတို့ disaster တစ်ခုခုဖြစ်ပြီဆိုပါတော့ပေါ့နော်ဒီ disaster တစ်ခုခုဖြစ်ပြီဆိုလို့ရှိရင်ဘယ်စီးပွားရေးလုပ်ငန်းမျိုးတွေကကျန်ခဲ့မလဲဆိုရင်မေးဖို့တော့ထုတ်တယ်ထုတ်တော့အဲ့ဒီအချိန်တော့အရှင်းမှတင်ထားတာကတခြားမတို့ဟိုအင်္ဂလိပ်တင်တာဆိုပေမဲ့ business related ဆိုတော့ခါကြတော့မတို့ခြား business တွေအကြောင်းပြောထားတဲ့ခါကျလူတွေကအဲ့ဒီထဲကနေပြီးတော့ဓာတ်ခနဲသူတို့စိတ်ကူးရတာသူတို့စိတ်ဝင်စားတာတွေပြောကြတာပေါ့နော်အဲ့တော့တကယ်တမ်းကျတော့ဘာလဲဆိုတော့အဲ့ဒီအချိန်ကလေးကသူပြောတာမှမဘာလို့လမ်းတော့ဖြစ်လိုက်လဲဆိုတော့တကယ်လို့ဒါတစ်ခုခု disaster ဖြစ်တယ်အခု covid လိုမျိုး pandemic လိုမျိုးဖြစ်လာတယ်ဆိုလို့ရှိရင်အမားတို့ကကက်ယောဂတစ်ခုခုဖြစ်လာတယ်ဆိုတဲ့အခါမှာဘယ်လို business တွေက sustainable ဖြစ်ကြံရမလဲဆိုတာအဲ့ဒီကလေးကအမားတွေလမ်းလောက်ခဲ့ရတာပေါ့နော်ဒီနိုင်ငံသားကရှင်းပြသွားတယ်သူကဆိုတော့အခုလည်းအမားတို့ကိုယ်တိုင်ကလည်းအဲ့ဟာမှဒီ pandemic ဖြစ်လာပြီဆိုတဲ့အချိန်မှာအမအဲ့ဟာကိုပြန်ပြီးသွားတတိယရယ်လွန်ခဲ့တဲ့20လောက်ကဒီဆရာပြောထားတဲ့ဟာကိုပြန်တတိယအော်အေးဟုတ်တယ်မှန်တာပဲအခုအချိန်မှာဆိုဒါ food industry ပေါ့နော်အစားတောက်ကုန်လုံးတွေဒီစားတောက်ဆိုင်တွေဒါတွေကလုံးလုံးဖြစ်ပြီးကျန်နေခဲ့တယ်။ဒါပေမဲ့ service industry တင်းအတူတူအမားတို့ဘာဖြစ်လဲ transportation ဘိုင်းကြတော့ကျသွားတယ်။ဘယ်မှမသွားဘူးဆိုမှတော့လေအမားတို့ဝန်ထမ်းတွေအောင် short ရေးထိရသွားတာမျိုးရှိတယ်။အဲ့တော့လောလောဆယ်ဒီ covid ကာလမှာကတော့အမားတို့ကအလုပ်တွေအားလုံးကတော့သူတို့တက်နိုင်သမျှ survive လုပ်နေကြတာပဲ။travel and tour industry ဆိုလုံးဝကျတယ်ကျဆင်းသွားတယ်အမတို့ travel မလုပ်ရတော့ခီးမသွားရတော့ဆိုတဲ့အချိန်မှာ travel and tour industry လုံးဝကျသွားအဲ့တော့ travel and tour လို့ပြောရတဲ့ခါကျတော့သူကမှပါပါလေ hotel တွေပါတယ် hotel တွေလည်းအလုံးမဖြစ်ပြန်ဒါပေမဲ့ hotel တွေကတစ်ဖက်ကဘာပြန်ဖြစ်လဲဆိုတော့အမတို့ဥမြင်နေရတာပေါ့နော်ဒီ quarantine ဝင်ဖို့အတွက်ကြတော့ hotel တွေဒီ quarantine အတွက်သူတို့ floor တွေ season ပေးတယ်အဲ့လိုမျိုးနဲ့သူတို့နည်းနည်းလေးအလုပ်လေးရရတယ်ဆိုတော့အမရဖြစ်လာတဲ့ situation မှာအကောင်းဆုံး survive လုပ်နိုင်တဲ့လုပ်ငန်းကစဉ်းကြည့်ပါပဲဒါလုပ်ငန်း perspective ကပြောမယ်အဲ့တော့အဲ့လို survive လုပ်နိုင်အောင်မျိုးစုံဘက်စုံဓာတ်စုံကနေပြီးတော့ survive လုပ်တဲ့လုပ်ငန်းမျိုးရဲ့ဝန်ထမ်းတွေဒီတခြားဝန်ထမ်းတွေထက်သာလို့ရှိရင်တော့တို့ရဲ့အလုပ်ကလေးက sustainable ဖြစ်နေမယ်နော်တို့လုပ်ကလေးက job security လေးလေးနဲ့ရှိနေမှာပေါ့ဆိုတော့ generally မှာအမရကပြောရတာတော့ခက်တယ်ကြောက်လိုက်လို့ရတယ်လွယ်လွယ်ကူကူမမြင်နဲ့ဟာအဲ့ဒါဆိုလို့ရှိရင်စားတောက်ကုန်လုပ်ငန်းကတော့နောက်ပိုင်းလည်းအဆင်ပြေမှာပဲဒီလိုလဲပြောလို့ရစင်မှာရမှာအမားတို့ကအဲ့တော့စီးပွားရေးလုပ်ငန်းရှင်ရယ်လို့ဖြစ်လာပြီဆိုလို့ရှိရင်ဘယ် business type ပဲဖြစ်ဖြစ်သူတို့ဒီသူတို့ရဲ့လုပ်ငန်းသူတို့လုပ်ငန်းတွေကဝန်ထမ်းတွေ survive ဖြစ်နိုင်အောင်အတွက်တော့သူတို့ကနေ့တတူကသူတို့လည်း brainstorm လုပ်နေကြတာပဲဒီအချိန်နေမှာအဆင်ပြေအောင်ဘယ်လိုလုပ်မလဲဥပမာဆိုကြပါစို့ညီမလေးသင်တန်းကျောင်းနေပေါ့သင်တန်းကျောင်းနေကအမားတို့က classroom training နဲ့တင်တယ်ဒါပေမဲ့ဒီလိုဖြစ်လာတဲ့အချိန်မှာအမားတို့သင်တန်းကျောင်းနေကိုပြေးလိုက်ရတယ်ရက်လိုက်ရတယ်ဒါပေမဲ့နောက်တစ်မျိုး alternative စဉ်းစားလိုက်တယ်ဟိုမှာလုပ်နေတယ်လို့ပြောပေါ့ online ပေါ့နော် online တင်တဲ့နေပေးနိုင်ဖို့သူချက်ချင်းလောက်ရတယ်ဒါမှလည်းသူတို့ survive ဖြစ်နိုင်မှာနောက်တစ်ခါဒီ learning လုပ်တဲ့လူတွေအတွက်ကလည်းတင်တဲ့ရက်လိုက်ပြောသူတို့ရဲ့ development တော့ဘယ်လိုလုပ်မလဲနော်အဲ့တော့ online training တွေလုပ်တယ်ဆိုတော့ဒါကချက်ချင်းစဉ်းစားလိုက်ရတာ business ကနေပြီးတော့အပြောင်းလဲအဲ့လိုအပြောင်းလဲချက်ချင်းစဉ်းစားလိုက်ရတဲ့အတွက်ကြောင့်အဲ့ဒီမှာအလုပ်ဖြစ်လာတယ်နော်ဆိုအဓိကကတော့အမကဘယ်အလုပ်မျိုးတွေဘယ် opportunity မျိုးတွေဆက်ပြီးတော့ရှိနေလဲပိုကောင်းလာမလဲဆိုတာချက်အမကဘာအကျံပေးစံလဲဆိုတော့ကိုကအမြင်ကိုဖြည့်ဆည်းနေဖို့လိုတယ်knowledge တွေ skills တွေကိုယ့်ရဲ့ capabilities ကိုဖြည့်နေမှာကိုယ့်ရဲ့ competency တွေကိုဖြည့်နေမှာဒါနဲ့ကိုဟာဘယ် situation မှာပဲဖြည့်ကို survive လုပ်နိုင်မယ်ညီမလေးခုနကပြောသလို business ပေါ့စီးပွားရေးလုပ်ငန်းဆိုလို့ရှိရင်လည်းဖြစ်လာတဲ့အခြေအနေမှာဘလို့ဖောက်ထွက်မလဲဒီအခက်ခဲရရနေပြတော့ဘလို့ survive ဖြစ်မလဲဆိုတာကို creative ဖြစ်ဖြစ်မြန်မြန်စဉ်းစားနိုင်တယ်မြန်မြန် act လုပ်နိုင်တဲ့လူကအဆင်ပြေမှာပဲเนาะ sustainable ဖြစ်မယ်သူ survive လုပ်နိုင်မှာပဲဒီလိုပဲအမတို့ဝန်ထမ်းတွေဘက်ကနေရှိမယ်ဆိုလို့ရှိရင်ကြတော့ကိုကဒီအချိန်မှာအမအကြံပေးစင်တာကဘယ်ရာသူဘယ်အလုပ်တွေဆိုတာမျိုးထက်ကိုဒီကိုမှရှိတဲ့အရေးအချင်းတွေကိုဒါဖြည့်ဆည်းထားမယ်ဆိုလို့ရှိရင်တော်ယုံတန်ယုံဘလို့ disaster ရဲ့ဖြစ်ဘလို့လုပ်ငန်းမျိုးပဲဒီကိုဒီ survive ဖြစ်နိုင်လိမ့်မယ်ကိုရဲ့ life မှာပေါ့နော် life survival skills ပေါ့ဆိုတော့ဒါတွေကိုက hard skills ကို soft skills ကိုကြည့်အောင်လုပ်အောင်အခုအဲ့တော့ hard skill နဲ့ soft skill လို့ပြောလိုက်တဲ့ချက်အခါမှာဘယ်လို skills တွေလဲအမဟိုတနေ့ဆရာတက်နဲ့ဒီစကားဝိုင်းလေးမှာလည်းအမတို့ပြောဖြစ်ပါတယ် don't love the digital ပေါ့နော် digital transformation တွေအမတို့မလုပ်ခဲ့တဲ့ organization တွေဟာအခုလိုရုပ်ရည်ကြီးဖြစ်သွားတဲ့အချိန်မှာသူတို့တော်တော်လေးကိုကြံကြံနေဖြစ်ကုန်နော်သူတို့ဂျမ်းဖြစ်ပြီးတော့သူတို့တော်တော်လေးလိုက်လောက်ရတယ်ဘာဖြစ်လို့ဆိုတော့သူတို့ readiness အရာသူတို့ ready ဖြစ်မနေအဲ့ဒီလိုပဲဒီ tools တွေ digital tools တွေ device တွေ family ကဖြစ်မနေတဲ့လူတွေကလည်းတော်တော်ဒုက္ခရောက်တယ်အိမ်ကနေလှုပ်လှုပ်ရတာပဲဖြစ်ဖြစ်နော်ဆိုတဲ့အခါကျတော့
readiness ကမဖြစ်နေတဲ့အခါကျတော့လူတွေက motivation ကျလာတယ်လုံးလောက်ရတာအဆင်မပြေဘူးဆိုမျိုးဖြစ်လာတကယ်လို့ဒါတကဘာလုံးက digital transformation လို့ on နေတဲ့အချိန်တုန်းကလုံးလိုက်တဲ့အချိန်တုန်းကဒါမြန်မာနိုင်ငံကလုပ်ငန်းတွေလွင်လူငယ်တွေဝန်ထမ်းတွေအကုန်လုံးဟာဒီ digital transformation နဲ့မှာကိုကိုကို digital competencies ကိုလာချိန်ထားမယ်ဆိုရင်အဲ့ဒီစိတ်နှစ်ဖက်တွေမဖြစ်ရဘူးအဲ့ဒီအခက်အခဲတွေမဖြစ်ရဘူးဆိုတော့အမပြောချင်တာကကိုဟာဘာရည်တည်ထားတဲ့နာလဲဘာရည်တည်ထားတဲ့နာလုပ်ငန်းမှန်တည်းဟာလိုအပ်လို့ဒါ run နေကြတာဆိုတဲ့အခါကျတော့အဲ့ဒီလုပ်ငန်းတစ်ခုထဲမှာလိုအပ်တဲ့ဓာတ်ဒူးတိုင်းကလည်းမှတော့လိုအပ်လို့ဒါခံထားနေရတယ်သို့တော့ခုနပြောတဲ့ digital transformation တွေဖြစ်လာလို့လူအစားဆက်နော်ဆက်ဖြစ်စီကိုဖြစ်စီ technology ကိုဖြစ်စီမှတော့အသုံးပြလာတာပုံများလာမယ်ဆိုလို့ရှိရင်ဘာဖြစ်နိုင်တယ်လဲလူတွေဟာအလုပ်ကရဖို့ chance နေလာလိမ့်မယ်ဆိုတော့ကျနော်ဟုတ်ပြီငါအခုငါမှာရှိနေတဲ့ skills က essential လားငါဟာလုပ်ငန်းတစ်ခုအတွက် essential ဖြစ်ရလားဆိုတာစဉ်းစားရမယ်ကို career တစ်ခု long term career တစ်ခုအတွက်ကိုဆိုတော့ essential မဖြစ်ဘူးဆိုတော့ငါဘာလို့လုပ်နေတယ်လဲငါရဲ့ english skills ကကောင်းမယ်ဆိုလို့ရှိရင်ငါဒီအလုပ်ရဖို့လွယ်မလားနော်တခြားလူတွေဆက်လို့ရှိရင်ငါလုပ်ရဖို့လွယ်မလားငါရဲ့ဒီ digital skills technology high tech တွေကိုနားလည်တဲ့စွမ်းရည်အသိစွမ်းရည်ဒါမြင့်မယ်ဆိုလို့ရှိရင်ငါဒီဘယ်လုံးမှာပဲရှိရင်ဝင်နိုင်သလားတခြား knowledge skills ကိုကအထာတရားချင်းဖြစ်မယ်ဒါပေမဲ့ကိုရဲ့ဒီ selling skills sales and marketing fee ကိုကကိုကလမ်းလောက်ထားမယ်ဆိုလို့ရှိရင် sales and marketing ကနေလူလိုလာတဲ့အခါမှာကိုပြောင်းနိုင်မှာ okay sales and marketing တမားတရားဖြစ်တယ်အထာကိုပြောင်းဖြစ်တယ်နေရာဥလာရတာပေါ့ကိုကဖြည့်စည်းဖို့ပဲလိုတယ် sales and marketing ကနေအထာချစ်လာတဲ့လူတွေလည်းအများကြီးပဲအမားတို့ environment ထဲမှာဆိုတော့ knowledge ပြည့်တဲ့သူတရားတော့ကအလုပ်ကမရှာဘူးမှာလေဆိုတော့ဘယ်အလုပ်ပဲဖြစ်ဖြစ်လုံနိုင်ကျေးဇူးစိတ်သက်ကလေးလေးလိုတယ်။တချို့ကကြတော့ဗာလဲဆိုတော့အစိတ်သက်ပိုင်းဆိုင်ရာမှာနည်းနည်းဓာတ်ထပ်ပို့ပြီးတော့strong ဖြစ်ဖို့လိုတာပေါ့နော်။တချို့ကြတော့ဗာလဲဆိုတော့strong ဖြစ်ဖို့ဆိုတဲ့နေရာမှာ survive လုပ်နိုင်မှုအတွက်ကို flexibility ကိုမှဆိုလို့ကျင်တာပါ။ flexibility မှာတချို့က strong မဖြစ်ကြဘူး။resistance တွေများတယ်။ဟိုငါတော့ဒါပဲတည်တယ်။ငါတော့ဒါပဲတက်တယ်။ငါသာနိုင်မှာမလားဆိုတဲ့စိတ်ကလေးတွေရှိမယ်။မတူးစားမယ်ငါဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေးအာနေအာနေလိမ့်မယ်နောက်ဆောင်ငါသွားမယ်လမ်းကြောင်းကဒါပဲဆိုရယ် resistance တွေရှိနေမယ်သို့ပေါ့ဆောင်မတော့ဒီ soft skills ပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာလေကိုဟာအရာရာကိုတည်အောင်တအောင်လုပ်ဖြစ်နေစိတ်လုံနိုင်တယ်ဆိုရယ်စိတ် I can ပေါ့နော် I can ဆိုရယ်စိတ်နဲ့လေမတော့စူးစားမယ်ဖြည့်ဆည်းနေမယ်ဆိုလို့ရှိရင်ဘယ်လိုလူမျိုးအတွက်ပဲဖြစ်ဖြစ်အရေးချင်းရှိတဲ့သူအတွက်ကတော့ဒီမှာလေ long term မှာလေအလုပ်ကမရှာဘူးနော်ရေချင်းရှိရယ်ကိုကိုကိုရေချင်းဖြည့်ထားမယ်စိတ်သက်ပိုင်းဆိုင်ရာအင်အားကောင်းအောင်ဖြည့်ထားမယ်စိတ်သက်ကမာမယ်ကောင်းမယ်နောက်တစ်ခါခုနကပြောသလိုအမအရှိမပြောခဲ့အမရဲ့ practice လေးတစ်ခုအတိုင်းပေါ့နော်ကိုလုံးတမြဘယ်အလုပ်ကိုပဲလုပ်ရလို့လုံးတမြကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုရယ်စိတ်ကလေးသာထားစူးစမ်းဖြည့်ဆည်းထားမပြတ်လန်းလုပ်နေကိုကိုကိုတွေးနေရယ်ကိုရေချင်းကိုအမြဲတမ်း polish လုပ်နေမယ်ဆိုလို့ရှိရင်လုပ်ငန်းနေရာရှိနေမှာပဲလေပတ်နေရမှာပဲလုပ်ငန်းတွေမရှိလို့မရဘူး။မှလူတွေရှိနေတယ်တွေလုပ်ငန်းတွေရှိနေရမှာ။အဲ့တော့ရှိနေတဲ့လုပ်ငန်းတွေမှာကိုဟာဘယ်အလုပ်ကိုပဲဖြစ်ဖြစ်ကိုဟာတက်နိုင်တယ်များကိုအတွက် opportunity ရအောင်အတွက်ကိုဟာကိုဖြည့်ဆည်းနေရမှာ။ကိုရဲ့capacity, capabilities, competency ဒါတွေအကုန်လုံးကိုဒါဖြည့်ဆည်းနေမယ်ဆိုလို့ရှိရင်အမားတို့ဘု து အတွက်မှတကယ်ကအလုပ်ကိုင်းခက်ခဲဆိုတာအရင်ကြီးဘယ်လိုပြောရမလဲ struggle လောက်အောင်မဟုတ်ပါဘူးအဓိကကတော့ကိုယ့်ကိုယ်ကိုဖြည့်နေဖို့ပါပဲအဲ့တော့လိုအပ်တဲ့ basic skills တွေနောက်တစ်ခါ advanced skills တွေအကုန်လုံးကိုတက်နိုင်သမျှလမ်းလောက်တာလိုအပ်ရင် career ပြောင်းလိုက်ဖို့အတွက်ကိုလည်းကိုက ready ဖြစ်အောင်ကိုကပြင်ထားဖို့ရှိရပါတော့နော်ဆိုတော့ဒီမှာလေးမောက်လာလာမေးတယ် what's the future of HR ပေါ့နော်အကုန်လုံးကဒီ technology တအားသုံးလာကြတဲ့ HR information system တွေကိုသုံးလာတဲ့ခါမှာ HR လိုသေးရဲ့လားပေါ့ဆိုတော့မအပြန်ဖြေရဲ okay HR ကလိုသေးတယ်ဘာဖြစ်လို့လဲဆိုတော့ HR ရဲ့အောက်မှာရှိတဲ့ function တွေထဲမှာအမတို့ human touch လိုရဲဟာရဲ့အများကြီးရှိတယ် okay performance rating လူတရားရဲ့ performance ကို monitor လုပ်ဖို့ဆိုတာအမတို့စက်တွေကြီးလဲတွားလို့မရအောင်ဝန်ထမ်းတွေပြဿနာတက်တဲ့အခါမှာစက်ကဖြေရှင်းပေးနိုင်မလားဘယ်လိုဖြေရှင်းပေးနိုင်လဲ technology ကနော်အမတို့ကပြဿနာတွေကို find လုပ်ရမယ်ဒီဟာတွေကိုလူတွေကို communicate လုပ်ရမယ် motivation တွေညင့်တက်အောင်လုပ်ပေးရမယ်ဒါမျိုးတွေပေါ့ဒါမှဥပမာအနေနဲ့ပြောတာပါအဲ့တော့အဓိကကဘာလဲဆိုတော့ကို essential ဖြစ်ချင်သလားနံပါတ်၁ကကိုဟာကိုရဲ့ skills တွေ development နဲ့မှာကိုရဲ့ skills တွေ knowledge တွေဟာ essential skills တွေ knowledge တွေကိုမှရှိနေရလားရှိနေလို့ဆိုရင်ဖြည့်ထားရမယ်အဲ့ဒါကိုဟာလုပ်ငန်းတိုင်းကအချိန်မရွေး
လောက်ခန့်တင်တဲ့လူတယောက်ဖြစ်အောင်လှူထားမယ်ဆိုလို့ရှိရင်အလောက်ကိုင်ဟာမရှားပါဘူးမနည်းနော်ခေကလာအခြေအနေရဖြစ်စီနိုင်ငံအခြေအနေရဖြစ်စီစီးပွားရေးလူမှုရေးအခြေအနေတွေအရမှန်နေခက်ခဲမှုတွေရှိတာရှိနေဒါပေမဲ့အဲ့ဒီခက်ခဲနေတဲ့ဈာမှာအခက်ခဲနေကြုံနေတဲ့လူတွေအများကြီးဈာထဲမှာကိုကဘာဖြစ်လို့အောင်မြင်ရမှာလဲကိုကဘာဖြစ်လို့ survive လုပ်နိုင်ရမှာလဲဆိုတော့ကိုပေါ်အများကြီးမူတည်ရဲ့အဲ့ဒီအတွက်ကြောင့် low opportunity ကောင်းဖို့အတွက်အလောက်တိုင်းခွင့်ရေးတွေကောင်းဖို့အတွက်ဆိုတာလုပ်ငန်းတွေရရှိနေအောင်ပါပဲဒီလုပ်ငန်းတွေမှာရှိနေတဲ့ယာသူတွေအတွက်ကို feeling လုပ်နိုင်ဖို့ကိုယ့်ရဲ့ရည်ရှိနေပြည့်နေမယ်ဆိုလို့ရှိရင်အလောက်ကမရှားပါဘူးအဆင်ပြေသွားမှာပါဟုတ်ကဲ့ပါရှင်ဒီတော့နောက်ဆုံးအနေနဲ့မှာအခုလက်ရှိ career လမ်းကြောင်းတစ်ခုပေါ်မှာအောင်မြင်ဖို့ကြိုးစားနေတဲ့လူငယ်တွေအတွက်အမရဲ့စကားလက်ဆောင်လေးလည်းပြောကြားပေးပါအောင်ရှင့်ဟုတ်အမအရှင်းမှာပြောသားရဲ့ခြေထဲမှာလည်းအများကြီးပါပါတယ်ကြိုးစားပါကြိုးစားရဆိုတဲ့နေရာမှာနံပါတ်1တစ်ချက်မှပြန်ပြီးတော့ပြောပြမယ်ဆိုလို့ရှင်တော့သိအောင်လုပ်ပါကိုသိအောင်လုပ်ပါကိုပါချစ်ချင်တာလေကိုပါလုပ်ချင်တာလေကိုရဲ့အားနိုင်ချက်တရားဘာတွေလဲကိုရဲ့အားသာချက်တရားဘာတွေလဲသားကိုတည်တည်ချာချာသိပြီဆိုလို့ရှိရင်ကိုဖြစ်ချင်တာကိုဖြစ်အောင်ကိုအောင်မြင်တဲ့ပန်းတိုင်ကိုရောက်အောင်ကိုဖြည့်စည်းမယ်ကိုသိအောင်လုပ်မယ်စက်အောင်လုပ်မယ်ကိုရဲ့အရေးချင်းတွေကိုဖြည့်စည်းသွားမယ်အရေးချင်းဆိုတဲ့နေရာမှာလဲ hard skills လည်းပါမယ် soft skills လည်းပါမယ်အောင်မြင်တဲ့ဆိုလို့ရှိရင်အောင်မြင်ဖို့အတွက်ကတော့အကောင်းဆုံးဖြစ်အောင်လုပ်ရမယ်ဘလို့အကောင်းဆုံးဖြစ်အောင်လုပ်ပါလေကိုရဲ့အသိပညာအချက်ပညာအားလုံးကိုအချိန်နဲ့အမျှဖြည့်စည်းနေရမယ်ဒါတွေကိုဖြည့်ဆည်းနေခြင်းအပြင်အမားတို့ကတစ်ချိန်မှာကိုလိုချင်တဲ့ပန်းနိုင်ကိုရမှာပဲအဲ့တော့လက်ရှိလုံးလုံးနေတဲ့သူတွေဒီအလုပ်ကိုကိုလုံးတဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုရယ်စိတ်နဲ့နှစ်ပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားလုပ်မယ် future အတွက်ကတော့ကိုယ့်ရဲ့ကိုပါဖြစ်ချင်တာလဲကိုပါလုပ်ချင်တာလဲဆိုတော့သိအောင်လုပ်မယ်ဒီလုပ်ချင်တာဖြစ်ချင်တာအတွက်ကိုလိုအပ်ချက်တရားဘာတွေလဲကိုဘာတွေချက်ဖြည့်ဆည်းဖို့လိုနေတာလဲဘယ်သူတွေဆီကနေ learn လုပ်မှာလဲကိုယ့်ရဲ့ communication skills ကကောင်းဖို့လိုနေတာလား interpersonal skills ကကောင်းဖို့လိုနေတာလား technological skills ကကောင်းဖို့လိုနေတာလားဒါတွေအားလုံးကိုဖြည့်ဆည်းမယ်နောက်တစ်ခုကတော့ network ဒါကလည်း soft skills ပါပဲ networking ကလူများများနဲ့ကိုကပြောဆိုဆက်ဆံနိုင်တဲ့အခြေချင်းရှိရမယ်လူများများနဲ့ network လုပ်ပြီးရတဲ့အခါမှာမှတော့ဒီ networking ကနေတစ်ဆင့်ခုနကပြောအလောက်ကိုင်းခွင့်ရေးဒီနိုင်ငံကလည်းလာမယ်တစ်ချက်နော်လောက်ကိုင်ခွင့်ရေးဘယ်နေရာမှာလောက်ကိုင်ခွင့်ရေးရှိရလဲဆိုတော့အမတို့သိလာမယ် networking ကနေတစ်ဆင့်နောက်တစ်ခါဒီ networking ကနေတစ်ဆင့်မယ်ကိုယ့်အခြေချင်းတွေအတွက်ကိုဟာသင်ဆရာမြင်ဆရာကြားဆရာနေရာမှာကိုယ့်ရဲ့ mentor နေရာမှာထားဖို့လူတွေ့လာမယ်ဒီလူတွေဆရာနေကိုဟာလမ်းလောက်လာနိုင်တယ်အဲ့ဒီလိုမျိုးနဲ့ကိုဖြည့်ဆည်းသွားမှာအဲ့ဒီတော့အောင်မြင်စင်းနေဆိုလို့ရှိရင်နံပါတ်1ကိုသိအောင်လုပ်ပါနံပါတ်2ကိုဘာဖြစ်ချင်အဲ့တိအောင်လို့ပါဆိုတဲ့နေရာမှာကနှစ်ပိုင်းရှိတယ်ကိုဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲကို့မှာဘာကြီးလိုအပ်နေတာလဲဆိုတာသိအောင်လုပ်ရမှာပေါ့နော်အဲ့ဒါတွေအကုန်လုံးနံပါတ်အဲ့ဒီနံပါတ်1တစ်ချက်ပြီးသွားလို့ရှိရင်နံပါတ်2တစ်ချက်ကတော့ဒါတွေအားလုံးကိုဖြည့်ဆည်းနိုင်ဖို့ကြိုးစားပါ learn လုပ်ပါ learning ကိုမပြတ်ပါသေးနဲ့ကိုအမြန် develop လုပ်ပါကိုအရေးချင်ကို polish လုပ်ပါနံပါတ်3တစ်ချက်ကတော့ opportunity ကိုကိုကထိုင်ဆောင်နေလို့မရဘူးသိပြီးတက်ပြီး opportunity ကိုရှာမယ်ရှာတဲ့အခါမှာလေခုနကပြောရင် networking နေနဲ့ရှာမယ်ပြီးလို့ရှိရင်အဲ့ဒီအချိန်မှာတပြိုင်တည်းကိုယ့်ရဲ့ရည်ချင်းမှန်သမျှကိုကိုကဖြည့်ဆည်းထားမယ်စိတ်သက်ပိုင်းဆိုင်ရာမှာလေဘလို့အချိန်နေမျိုးပဲဖြစ်လာကိုယ့်ရဲ့စိတ်သက်က strong ဖြစ်နေအောင် flexible ဖြစ်နေနိုင်အောင်အရာရာကို adapt လုပ်နိုင်အောင် survive လုပ်နိုင်အောင်အတွက်ကိုလေကိုယ့်ရဲ့စိတ်သက်စွမ်းမြင့်မားအောင်လေစူးစမ်းထားရမှာပါအဲ့လိုဆိုလို့ရှိရင်အကုန်လုံးအောင်မြင်လာမှာပါဟုတ်ကဲ့ပါရှင်အခုလိုမျိုးထက်တို့ရဲ့အစီအစဉ်မှာအချိန်ပေးပြီးတော့ပုံပေးတဲ့အတွက်အမောင်ကျေးဇူးအများကြီးတင်ပါတယ်ရှင်အမားကလည်းဒီအစီအစဉ်မှာပါဝင်ပြီးတော့လူငယ်တွေအတွက်နော် career တိဆောက်ချင်တဲ့လူတွေအတွက်ဝန်ထမ်းတွေအားလုံးအတွက်အမတိတလောက်တက်တလောက်အမနားလေတလောက်ကိုအခုလိုမျှဝေခွင့်ရတဲ့အတွက်လည်းအမကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ပြည်သူများရှင်ဒီကနေ့မှာဆိုလို့ရှိရင်တော့လူငယ်တွေအနေနဲ့လုပ်ငန်းခွင်ထဲမှာကယ်ရီယာတည်ဆောက်ဖို့လွယ်ပြီလားဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပြောပြပေးခဲ့တာပါထပ်တော့ဒီအစီအစဉ်ကိုဆိုလို့ရှိရင်တော့ 78TV နဲ့ Myoro ကနေပူးပေါင်းတင်ဆက်တာဖြစ်ပြီးတော့ Anavosi ကနေပြီးတော့အဓိကကူညီပံ့ပိုးပေးထားတာပါနောက်ပတ်ဒီမှာလည်းအပတ်စဉ်ဗုဒ္ဓဟူးနေ့တိုင်းမှာရိုက်ကူးထောက်လွှင့်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုဖို့ပြောကြရင်းနေပဲဒီကနေ့အစီအစဉ်ကိုနှုတ်ဆက်လိုက်ပါရစေရှင်ချားလို့မဖြစ်ဘူးအားလုံးအတွက်ကျွန်မစမ်းမာနေမှာဖြစ်မယ်ကိုခံအားကောင်းအနာဝစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့